စ်ကဟာဆန်ဘယ်အဒီစ်ကဇအီဆိုတာအကုန်လုံးကိုသိတယ်အဲ့လိုတခင်ကြီးရနော်တခင်အကြောင်းကိုမနာကိဘေခေါစီယာသူ့ဘက်ကမှရေးထားပါတယ်နော်အတားမျိုးတကြောင်တကြောင်ပတ်ပါတော့နော်ဟုတ်ကဲ့جناب شیخ عبد الحق محمد سہلوی نے فرماتے ہیں اکرامات حضرت فضل اعظم کے بے شمار اور بے نہایت ہیں جیسے کہ معجزہ دان حضرت صلی اللہ علیہ وسلم کا تا دولا دوست ဒီကောသာတခင်ကြီးနော်ရှိုက်အဘူလောက်မာဒစ်ဆလာဝီတခင်မိတော်မူတဲ့ဘောဒရန်တခင်ကြီးပြခဲ့တဲ့ကရာမတ်တည်တဲ့ပေရှုမတ်မရေမတွက်နိုင်တော့များပြပါတယ်ဒီနေ့ဘယ်တခင်မှဂေါစပတ်တခင်တော့ကရာမတ်များအောင်ပြခဲ့တာမရှိဘူးတဲ့ဒီနေ့ကိုရောမြတ်ဒီမောဂျေသာတော်မြောင်များစွာဒီနေ့လာနှချမ်းခွဲတယ်နော်ဒီနေ့ဗာဒီနေ့လက်မျိုးတော်ဟာရေထွက်တယ်အမျိုးမျိုးသောမောဂျေသာတွေပြခဲ့သလိုဂေါစပတ်တခင်လည်းကိုယ်တော်မြတ်ကဲ့သို့မြောင်များစွာသောကရာမတ်တွေကိုကြားခဲ့တယ်ဆိုပြီးမိန့်တော်မူထားပါတယ်နော်။ဟောဂျနာပြုဆက်ကလည်းမဟုတ်ဘယ်လိုက်ခင်။ဟောဟောဂျနာပေဂမ်မတ်ဆလ္လာလ္လာဟူအလိုင်းဝါဆလမ်ကိုရိုးဇေမစ္စာခင်မူဆလ်ဟုတ်။ဟောဘီ။အဖာမယာကွန်တုနဗီယံအာဒမဖိုင်မာယဝတိ။ဘာဘီအာဒါဂျာဒီနေဝဆလမ်တကိုတော်မြတ်ဒီတဲ့ဒီနေ့အလိုက်အချစ်တော်ဖြစ်တယ်နော်။ကိုယ်တော်မြတ်နဗီဖြစ်တာဒီဘာမိုးမင်လီလာဘာမှမဖန်ဆင်းခင်ကနဗီဖြစ်တယ်ကိုတော်မြတ်မိန့်တော်မူတယ်တဲ့နော်ခွန်းတော်နဗီဟာအာဒမဘိုင်းနာဘောမတိငါနဗီဖြစ်တဲ့အချိန်မှာအာဒမ်နဗီတခင်ရဲ့မြင်နဲ့ရည်မရောရသေးဘူးအာဒမ်နဗီတခင်အယုတ်လို့ဖို့တော့မြင်နဲ့ရည်မရောသေးဘူးအဲ့ဒီအချိန်မှာငါနဗီဖြစ်တယ်လို့မိန့်တော်မူတယ်တဲ့နော်အဲ့လိုပဲတဲ့ဖတ်ပါနော်အဲ့ဒါဂတ်ဘတ်ကိုရိုးစမီဆက်ကေခင်ဒါသာကိနဟိဘိုက်ချီဒီဟုတ်မခီဂျစ်မူဘာရက်ခတ်မူဆလီဘာမဆေဟီအပ်ကိဗဒဘာဘီမခီနဘတ်ဟုတ်ပြီအရာကြဒီနေ့ကိုရောမြတ်ကအဲ့လိုပြုစုဘောဒလာနာတခင်ရလဲရိုးစစ်မီဆာမိုးမင်နေလာနက္ခတရာမဖန်သိင်းနေကဝလီဖြစ်တည်တဲ့ကိုရောမြတ်ကခန္ဓာကိုယ်ပေါ်မှာချင်းနေယင်နေပိုးကောင်နေလာမနာဘူးအဲ့တော့အဲ့လိုပဲဘောဒလာနာတခင်ကြီးရဲ့ခန္ဓာကိုယ်ပေါ်မှာလဲချင်းနေယင်ကောင်နေလာမနာဘူးအဲ့တော့လူတွေကကြည့်တယ်နော်ယင်ကောင်ကိုဘာလို့ဖန်သိင်းလာတော့ယင်ကောင်ကဘုံဝင်မြင့်တဲ့လူတွေငါအလာဘာကောက်ဆိုပြောတော့နမရုရှိရင်ကောင်းနှောင်းသုံးအောင်ရောက်လာမင်းအလာဆိုနှောင်းတော့ပါလားရင်ကောင်းမဟုတ်တော့ဒီနေ့ဘဝင်မြင့်တဲ့လူတွေအတွက်ရင်ကောင်းဖန်နေတာတို့ဘဝင်မြင့်လာရင်ကောင်းရောက်လာတယ်အညီရှိတဲ့လူတွေအတွက်ရင်ကောင်းဖန်နေတာတော့ဘောဘတ်တခင်ထံတော့ပါရင်ကောင်းမရှိဘူးလူတွေကကြည်နေကြတယ်တခင်ပေါ်မှာရင်မနာဘူးရင်မနာဘူးတခင်ကမိတ်တော်မူတယ်အလာသိတဲ့ချိန်မှာအသာမေးဟေးရင်ကောင်းကအညီရှိမှနာတာငါဒုနယားရဲ့အညီတသက်မှမရှိဘူးကွာတဲ့ဟေးအာခေရကအချိုလည်းမရှိဘူးတဲ့နော်ဒုနယာကိုမက်တဲ့အညီလည်းမရှိဘူးအာခေရဂျန္နတ်ကိုမက်တဲ့အချိုလည်းငါ့ပြန်မှာမရှိဘူးတဲ့ရင်ကောင်ကအချိုတွေအညီတွေရှိမှအုံနာကွာနော်ငါသတိဒုနယာကိုလည်းမမက်ဘူးအာခေရလည်းမမက်ဘူးငါသတိအလာပဲငါချစ်တော်မူတယ်အလာပဲရှာတော်မူတယ်ဒါကြောင့်မလို့ဟေးငါ့ကိုလာမကြည့်ကြနဲ့ငါ့မှာရင်ကောင်မဟုတ်ဘူးတဲ့နော်ဒုနယာရဲ့အညီလည်းမရှိဘူးအာခေရရဲ့အချိုလည်းမရှိဘူးဆိုတကယ်မိတ်တော်မူပါတယ်တဲ့နော်کچھے کے ارگ و نور ارگ ان جناب رسول صلی اللہ علیہ وسلم کا معطر اور خوشبو ہوئی خوشبو یہ مشتا ایسے ہی حضرت گوسبات ارگ میں معطر تھا ہاں بھیا یار خاصا جو رہا ہے اور دینے قرآن میں یہ کھانا کو اٹھ لا رہے تھے رے دی رے مشکے تھوڑا دینے الوں مت ما گرو اما لو موچے ان جو جا موچے لو گوسبات تکیں اٹھ لا رہے تھے رے دی رے گرو اما کے تو الوں مت ما موچے ما رے رے قرآن میں کے چن جی چن کے کو نیا سوت دی تو رے အဲ့ဒီဟာအလုံးမွေးကြိုင်တဲ့အနားနဲ့ထွက်လာသူဘောဇ္ဇတခင်ရဲ့ကျင်ကြီးကျင်ငယ်တည်းလူမမြင်အောင်ဒီနေနေရာဆုပ်ယူသွားတဲ့အဲ့တော့ဒီနေ့ကိုရောမြတ်ကအရေးတော်မထွက်ဘူးဘာကွာတော့စူရတန်စီရတန်ကောလန်ဝါဖဲလာပုံစံပုဒ္ဒနာကြောပုံနေပုံထိုင်ပုံတရားဟောပုံအားလုံးတူတယ်တဲ့ကိုရောမြတ်ကအရေးတော်မထွက်ဘူးဘောဇ္ဇတခင်ကကြွားသွားလို့ရှိရင်အရေးတော်ထွက်တယ်အဲ့မှာတခင်ရဲ့သွားပါလေတခင်ရဲ့မူရစ်တရားမေးတယ်တခင်အကုန်လုံးတူပြီဒါကြပါလို့မတူတာတော့နော်ကိုရောမြတ်ကအယုတ်တော်မထွက်ဘူးကိုရောကအယုတ်တော်ထွက်တယ်ဘာလို့မတူတာဆိုတော့ဟေးနဘူဝတ်နဲ့ဝီလာယတ်ဒီလောက်တော့ကြွားအောင်မှာပေါ့ကွာရေစာလတ်နဲ့ဂေါစီယတ်ဒီလောက်တော့ခွဲထားအောင်မှာပေါ့ကွာအကုန်လုံးတူတယ်လို့ပဲရမှာတော့နော်ဟေးမြေတော်နဲ့ဘိုးတော်ဒီလောက်ကလေးတော့ကြွားမှာပေါ့ကွာဆိုမိန်တော်မူတာပါလေဒါကြောင့်မလို့ဒီနေ့သခင်ပြခဲ့တဲ့ကရာမတ်တွေအားလုံးကိုလက်ခံရမယ်တဲ့ဒီနေ့အတိုင်းနတ်ဆပ်ဖီမော်ရီဆတ်တွေရှစ်တန်းလောက်မှာဖတ်တဲ့ကျမ်းခရာကိုင်းနတ်ဆပ်ဖီမှာလည်းပါတယ်ကရမတ်တူလ်အောလီယာရဲ့ဟက်ကွန်ဝါလီများပြတော်မူသောကရာမတ်တည်တဲ့မန်ကန်တီလို့လက်ခံရမည်နော်နော်မန်အန်ကာရာကရာမတ်တီအောလီယာဖကတ်အန်ကာရာမောဂျီဇာတီအမ်ဘီယာအချင်းသူသည်ဝါလီတွေပြတဲ့ကရာမတ်ကိုညှင်းပယ်လို့ရှိရင်နဗီတွေပြတဲ့မောဂျီဇာကိုညှင်းပယ်ခြင်းဖြစ်သည်ဘာလို့တော့ဝါလီဆိုတာနဗီရဲ့အမိန့်တော်ခံပြီးနဗီခြေတော်အောက်ကနေပြတယ်ကိုရောမြတ်ကဟေးငါပေါ်တဲ့ထဲမှာကိုရောမြတ်ခြေတော်မူတယ်တဲ့ဘောက်ဆတ်တခင်ရငါဘိုးတော်ကိုရောမြတ်ရဲ့အောက်ကနေငါပြတယ်အဲ့တော့ဘောစပတ်ကဲကရာမတ်ကိုညင်းညင်းဒီကိုရောမြတ်ကဲမော်ဂျီတာကိုညင်းညင်းမယ်
မန်အကရာကရမတ်ရဲ့အောလီယာဖကတ်အန်ကရာမောဂျဇာတိအန်ဘီယာနော်ရင်သူသည်အဲ့ဓာတွေကိုမြင်လို့ရှိရင်ဝလီရယာကိုမြင်လို့ရှိရင်ဒီဘာကိုမြင်တာတော့ကိုရောမြတ်ရဲ့မောဂျဇာကိုမြင်တာကဲဆိုဖြစ်သည်မန်အာမနာကရမတ်ရဲ့အောလီယာဖကတ်အမနာမောဂျဇာတိအန်ဘီယာကရမတ်တွေကိုလက်ခံလို့ရှိရင်နဲ့အကျဉ်သူသည်တဲ့မောဂျဇာတွေကိုလက်ခံကဲဆိုဖြစ်သည်အကျဉ်သူသည်ဝလီရေပြတဲ့ကရမတ်ကိုမြင်လို့ရှိရင်နောက်နေ့မှနတီရေပြတဲ့ပေါ်ကျေစာကိုနင်းမယ်။အဲ့လိုမြင်လာရင်လည်းဘကတ်အန်ကာရာကုဒရတ်တလာပြီးတော့အလ္လာဟ်ရဲ့ဟာကိုထပ်ပြီးမြင်တော့ပရမစမြင်ပါပါအလ္လာဟ်ချစ်တော်ရဲ့မောကရမတ်ကိုမြင်မယ်။ပြီးရင်ကိုရောမြတ်ရဲ့ပေါ်ကျေစာတွေဟာဒါမဖြစ်နိုင်ဘူးပါ။လာရင်နှချမ်းခွဲတော့ဟော။အဲ့ဒါဘာစတော့ဝလီရေကိုကစမြင်လာ။ဝလီရေမြင်ပြီးရင်နဗီကိုမြင်မယ်။နဗီမြင်ပြီးလို့ရှိရင်နော်။ဘာဖြစ်တော့အလ္လာဟ်ရဲ့ကုဒရတ်ပါမြင်လာလိမ့်မယ်။ဘောဇရာသခင်ရဲ့ကရမတ်ကြည့်လိုက်စမ်း။မိုးရွာနာဟုတ်တယ်မဟုတ်လားအေးမိုးရွာနေတာစရကဘာမစရကရွာတယ်ဘောဇတ်တခင်အိုတို့စပြီးလုံးမဲ့စရကရွာတယ်နော်နေ့ခန္ဓာရှိတော့ညမှာပဲရွာတယ်နော်ဟောအလေလောက်မှာရွာတယ်ပြီးမဲ့နေ့မှာရွာတယ်ဆိုတော့မနေ့ကတော့တောင်းပြီးမှာရွာဒါတခင်ရဲ့ကရမတ်တွေနော်ဟောတခင်ရှိတဲ့တော့ကတခင်ကဒီလိုတရားဟောနေတော့အဲ့ကောင်အမိုးတွေပါတယ်မရှိဘူးနော်မိုးကဝုန်းဝုန်းဝုန်းရွာတော့မလုတ်တဲ့အချိန်မှာလူတွေရုပ်တဲ့ဖြစ်ကုန်တယ်တခင်ကမိုးကောင်းနေမော့ကြည့်လိုက်တယ်ဟဲ့မိုးငါလူစုထားတာနေကလူဖဲမလို့လားဟဲ့နော်ဟဲ့မို့ငါလူစုထားတာနေကလူဖဲမလို့လားဆိုမိုးချက်ချင်းတိတ်သွားတယ်တဲ့ဘာလို့တော့ဒီနေ့အားလုံးဒီနေ့သခင်ကိုချောက်ထားပြီးမှပြရတယ်ဝမမင်းဟာရှုံဦးတို့နောက်တို့ဦးတို့တမရဝတ်တန်ကတိအလာတာလေးဟေးလာရီနှစ်တည်းအားလုံးဟာလေးတဲ့ငါစီကိုလာပြီးဒီနေ့ဘာဖြစ်ပါမလဲဘလို့ဖြစ်ပါမလဲအစင်ခံပြီးမှပြလာစားရတယ်နှစ်စားရတယ်နော်အလာပေးထားတယ်ဆိုတာနဲ့အော်ဒီနေ့အားလုံးဒီတခင်အမိတ်မော်တီဗီဖြစ်တဲ့ပြဒီနေ့တခင်ရဲ့ဒီမော်ဂျေသားတွေဟာတခင်ရဲ့တော်ဘာကရာမတ်တွေအားလုံးဟာဒီနေ့နေ့ဒီနေ့ကိုသင်သင်ချာချာပြနေတော်မူပါတယ်။နောက်အဲ့ဒါကြောင့်မလို့ဒီနေ့ဘုရားအေးအောင်ရွာပေးခြင်းဖြစ်ပါတယ်။ဒါကြောင့်မလို့ဒီတခင်နေ့ဒီဝကုနုမာစွာတိကီဆိုတဲ့ဓမ္မဒီခိဒီသမန်နဲ့ဂေါစလာဟန်တခင်နေ့အကြီးဆုံးဂေါစပတ်တရီကာရဲ့ဝင်တရီကာဝင်ခြင်းနော်အော်ဒီနေ့ဟိုးရိုးစေအစာတက်ကဒီနေ့တခင်ဖြစ်ပြီးအဲ့ဒီတော့ကဖြောင်းမှငဲ့တယ်အဖြူလည်းဖြောင်းမှနဲ့ပရမတ္ထဆိုတာဘယ်တော့မှမပြောင်းလဲတဲ့တရားနော်အဲ့တော့တဆော့ဖို့လို့ခေါ်တယ်နော်ဟိုးကေယမတ်တိုင်အောင်ပြမယ်ကေယမတ်ပြီးတဲ့နောက်နော် before the 0 point ရိုးစေအစာလို့ခေါ်တယ်ဟိုးဘာမှမစခင်အញ្ញာစပြီး after the doom day ကေယမတ်ပြစ်ပြီးတဲ့နောက်ပိုင်း after the paradise ကျန်တဲ့ဝင်ပြီးတဲ့နောက်ပိုင်းအလ္လာဟ်ကိုဝါဆိုပြစ်ပြီးတဲ့အချိန်တည်းအောင်ဖြောင်းပတ်မဲ့တခင်တွေဖြစ်တယ်အဲ့ဒါတွေကိုရားတွေပါပါကြီးလို့ခေါ်တယ်ဖာဒိကရားရဲ့ဝဖာကြီးဆိုတာဒီနေ့ဘယ်တော့မှမဖောက်လဲမဖောက်ပြန်နော်ဇာကီရေပေါ့လားနော်ဘယ်တော့မှမဖောက်လဲမဖောက်ပြန်ရှိတဲ့တခင်တွေကိုရားရဲ့ဝဖာကြီးလို့ခေါ်တဲ့အတွက်ကုရ်အန်ကျမ်းတော်များကဟေးဝကူနူမာစာဒိကီသူတော်သည်သူတော်ကောင်တကယ်ဖြောင်းမှန်တဲ့အသူတွေနဲ့နေကြနော်ဟိုးကဘာမှဖန်သိငင်ကဖြောင်းမှန်ခဲ့တာအမြဲတမ်းဖြောင်းမှန်နေတဲ့တရီကာကြီးကာဒီရီယာကြည့်စီယာတရီကာအဲ့ဒီတရီကာရှင်တွေကိုရားရဲ့ဝဖာကြီးတကယ်တည်ကြည်ဖြောင်းမှန်တဲ့သခင်လေသူပြီးခေါ်တော်မူတဲ့အတွက်စာကီးရေမောင်လာကယမတ်နဲ့မှာစာကီးတိုက်တဲ့သခင်ဟာဒီရေမောင်လာကျွန်တော်တို့ကိုလမ်းပြတဲ့သခင်အဲ့ရားတဲ့ဝဖာကြီးပြီးဒီမှာကျွန်တော်တို့ရဲ့အမြဲတမ်းတည်ကြည်တော်မူတဲ့သခင်ဒီဒီသခင်နေဖြစ်တော်မူပါတယ်ဆိုဆိုထားတော်မူပါတယ်အဲ့စာကီးရေမောင်လာဟာဒီရေမောင်လာဒီနေ့တတိကမှာဘိုင်အပ်ယူတယ်ဆိုဒီမှာနော်ဒီနေ့ကိုကဒီနေ့ကိုရောမြတ်စီမှာလူတွေဘိုင်အပ်ယူလိုက်တယ်ကိုရောမြတ်လက်ကိုကင်လိုက်တယ်ကိုရောမြတ်ရွှေလက်တော်ကိုကင်လိုက်တာကိုအော်လောရှင်မြတ်တခင်ကအသင်တို့ကင်တာငါရှင်ရဲ့လက်ဖြစ်တော်မူတယ်အင်နလဒီနာယူဘာယေဥနာကအင်နမာယူဘာယေဥနာလာနော်အသင်တို့ဒီစုပြုပင်အောင်နဲ့ဘိုင်အပ်ယူလာသည်တဲ့ဒီအချစ်တော်ကိုရောမြတ်အသက်စီယူခြင်းဒီနော်
င်းနမယောဂုယောဝါယေဥတော်လားငါအရှင်းထံတော်မှာယူခြင်းဖြစ်သည်ယတုလာဟေပေါကအိုက်ဒီဟင်ငါရဲ့လက်ဟာအဲ့ဒီပေါ်မှာရှိတယ်အသင်းလက်ကင်နာဒီငါကိုကင်မိတယ်နော်အလောက်ကင်လို့မရဘူးဒါလို့ငါမနဲ့ဆက်ကိုရောမြတ်ကိုကင်လိုက်အလောက်ကိုကင်မိတယ်နော်ဘာလို့ဟာရီအာရတော်ရယတုလာရေပေါကအိုက်ဒီဟင်နော်ငါရှင်ရဲ့ကိုတရလက်ကအဲ့ဒီပေါ်မှာရှိတယ်အဲ့ဒါကြောင့်မလို့ဒီနေ့အမိနာကနဲ့နေရနော်အလာကိုကြည့်လို့ရှိရင်ဘသူမိနာကမှာကိုရောမြမင်းအလာငါချင်းရင်ငါမင်းကိုနာကလို့မမေ့ဘူးကိုလင်ကွန်းတုံးတော်ဟိဘုနောလာဟဲ့ချစ်တော်မိနော်မူလိုက်အဲ့ဒါတော့အလာကိုကြည့်လို့ရှိရင်ဖာတာပေဦးနေငါမင်းကိုနာကလို့ပြောလိုက်ဟဲ့ချစ်တော်အသိရမင်းကိုနာကလို့ပြောလိုက်အလာကြည့်လို့ရှိရင်အလာဟဲ့ငါရှင်မြအမေကိုနာခံလို့မပြောဘူးကိုရောမြအမေကိုနာခံခိုင်းတယ်နော်အော်ဒီနေ့ဒါကြောင့်မလို့ဒီနေ့အရှင်သူတိကိုရောမြအမေနာခံလို့ရှိရင်အလာမိတ်နာတာနာခံနာခံအမေနာခံတဲ့နေရာဒီနေ့ဘာရယူတဲ့နေရာဒီနေ့ဗဒါရစစ်ပွဲမှာရန်သူတွေကိုဒီနေ့များတဲ့ဒီမှာကိုရောမြကထုံတဆုံမဟုတ်ဘူးဒီမှာပေါက်လိုက်တယ်ပေါက်လိုက်တယ်မှာလေမုန်တိုင်းလိုကြသွားပြီအကုန်ထွက်ပြီးထွက်ပြေးကုန်ကြတယ်ရှုံးပြီနော်အဲ့တော့အဲ့လိုရန်သူတွေကိုပေါက်တာကိုအလောင်းမြတ်ခင်အစ်တော်သင်ပေါတာမဟုတ်ဘူးတဲ့ဝါပါရမိုက်တာအစ်သရမိုက်တာဝလာကင်းနောက်လာရမကုရ်အာန်အရတော်ပဲနော်ဒီအစ်တော်အဲ့ဒီအသင်းနဲ့ပေါက်လိုက်တာအသင်းရန်သူတွေကိုအသင်ပေါတာမဟုတ်ဘူးငါကိုယ်တော်ပေါက်တာငါအရှင်ပေါက်တာကိုရောမြတ်ကရန်သူကိုပေါက်တာကိုကိုရောမငါဒီနေ့မိန့်တော်မူတာတဲ့နော်ငါအရှင်ကိုယ်တော်တိုင်ပေါက်တာဖြစ်တယ်ငါ့ကိုချစ်လို့ရှိရင်ကိုရောမြတ်မိန့်ကိုနာကဟောအဲ့အသင်းနဲ့မှာဘာရယူရလို့တရားငါအရှင်ထာမှာဘာရယူခြင်းဖြစ်တယ်ဆိုတဲ့အတွက်ဒီနေ့ကိုရောမြတ်ရဲ့ကိုရောမြတ်ရဲ့ထာကသင်တက်လာတဲ့အမွေတော်သားများဒီနေ့ဖုဒါနိုမာလို့ခေါ်တယ်။အဲ့ဒါတွေကိုဘာလို့ခေါ်တော့အလာသူတို့ချစ်တဲ့ချိန်မှာသူတို့ပြောတာဒီတဲ့အလာအမိန်တော်ဖြစ်တယ်။နော်။အဲ့ဒါဖုဒါနိုမာလို့ခေါ်တယ်။အလာကိုမြင်စေတဲ့သခင်ဒီနေ့ TV ခေတ်နော်။ TV ခေတ်မှာညောင်များစွာသောနေရာတွေမှာ satellite တွေရှိတယ်။နော်။အဲ့တော့ဒီနေ့အဲ့ဒီ television ကနေတဆင့်မြမအသားကနေဒီနေ့ကြင်ညာနေတာကိုဒီနေ့ကြားရတယ်။ဟင်ရတယ်။အခုကျွန်တော်ပုံရိုက်ထားတယ်ရိုက်ထားတာတခု TV အလုံးတရာနဲ့တွေ့လို့ချင်းအလုံးတရာမှာဒါမြင်နေရတယ်နော်အဲ့တော့ဟို TV တွေကိုအလုံးတရာလုံးကိုခွဲလိုက်ကျွန်တော်ဘာဖြစ်တော့ဘာဖြစ်ကျွန်တော်မြင်နေတဲ့ဟာ TV ကြီးကျွန်တော်ဟုတ်လားအဲ့ဒီ TV တွေကကျွန်တော်ဟုတ်လားဒါမဲ့ကျွန်တော်အတန်တရားမကြောက်ဘူးလားကျွန်တော်ရုပ်မမြင်ရဘူးလားဟောအဲ့ဒါပဲအဲ့ဒါကျွန်တော်ကိုမြင်နေတဲ့ကျွန်တော်နုံမှာပေါ့ဗျာအဲ့ဒီကရပါတော့ကျွန်တော်ကိုမြင်နေတဲ့ဟာကျွန်တော်နုံမှာလေအဲ့တော့ဒီနေ့အဲ့လိုပဲခွတာတော့မဟုတ်ဘူးခွတာကိုမြင်နေတဲ့အရာတွေအားလုံးအလောင်းမြတ်ခင်ကပါနေတာတွေရှိတယ်အဲ့ဒါရဆူတွေကိုတုတ်တွေကောက်တွေဝလီတွေကိုရောမြတ်အမွေတော်သားတွေအဲ့ဒါခွတာနုံမှာလို့ခေါ်တယ်ခွတာဟုတ်လားမဟုတ်ဘူးเนาะအဲ့ဒီ TV အလုံးတရာလို့ရိုက်ခွဲလိုက်ကျွန်တော်ဘာမှမဖြစ်ဘူးဟုတ်တယ်မလားမြန်မာနိုင်ငံမှာဆို TV အလုံးသိမ်းတဲ့ TV ရှိတယ်မြန်မာနိုင်ငံအမျိုးမြန်မာသားအမျိုးသမီးတယောက်ပြောနေတာဒီအဲ့ဒီသိမ်းလုံးမှာလာပြီးပေါ်တယ်အဲ့ဒီအလုံးတစ်သိန်းလုံးရိုက်ခွဲလိုက်ဒီအမျိုးသမီးဘာမှမဖြစ်ဘူး။ဒါပေမဲ့ဒီအမျိုးသမီးပြောတဲ့အတန်စကားဒီဟဲ့ဒီဒီမှာဤကဲ့သို့လာပြီးမြင်တယ်။အဲ့ဒါဒီနေ့ခွတာနိုမာလို့ခေါ်တယ်။တကင်ပေါင်းမြောင်များစွာရဆုလ်နိုမာဆိုတာလည်းရှိတယ်။နော်။ရဆုလ်နိုမာရဆုလ်နိုမာတကင်ဆိုဖို့ကြမှာဒီနေ့ကိုရောမြတ်ကိုမြင်သေးတာ။ဤဇောက်ထဲမှာပါတယ်။နော်။ဤဇောက်ထဲမှာပါတယ်။ကိုရောမြတ်ဟယတ်တနဗီဖြစ်တဲ့အကြောင်းသိကျင်တဲ့ရှင်ကြတော့ကဲသူတို့တွေမြင်တာမဟုတ်ဘူးမိုရစ်တွေပါပိုက်သိပြီးကိုယ်တော်မြတ်ရှင်းနေမရှိဘူးမရှိရင်အဲဒီကိုတော်မြတ်ရောင်းစော်တော်လည်းကြည့်လိုက်ကြကွာနော်ရောင်းစော်တော်လည်းကြည့်လိုက်ကြဆိုမှကိုတော်မြတ်ဒီအစွာပါပေါင်းညောင်များစွာနဲ့မဂျလစ်ပတ်နေတာကိုအဲ့ဒီမှာဘူခါရီဖတ်နေတဲ့ကျောင်းသား200ကျော်မြင်ရတယ်အဲ့ဒီကျောင်းကတပလစ်ကထုတ်တဲ့နော်တပလစ်တွေရဲ့ဆရာကြီးနော်ဟာဂျီအမ်ဒါဒူလာမူဟာဂျီမကီတပလစ်ဂျမာကဲမော်လာနာအလီယတ်မော်လာနာအလီယတ်ကဲတခင်ကရရှိအာမတ်ဂန်ဂူဟီအဲ့ဒါရှိအာမတ်ဂန်ဂူယိုဘိုင်ရပေးခဲ့တဲ့တခင်နော်ဒီနေ့တပလစ်တွေကိုကားတဲ့နော်ဘေးစတီသေးပါအဲ့ဘေးစတီသေးပါကြမ်းကြီးကမော်လာနာရှရပ်ဒီဌာနဘီရဲ့သခင်နော်အဲ့ဒါနဲ့ပတ်သက်ပြီးသူတို့ဘူခါရီကျမ်းဖတ်နေတယ်နော်အဲ့တော့နည်းနည်းလေးစွန့်စားနဲ့ပြောချီလေးနည်းနည်းပြောလိုက်ပါဦးမယ်အကူကားလေးဖြစ်အောင်ပြောလာတော့အလားဆုံးတော့နည်းနည်းတော့ပြောလာအောင်မယ်ဘူခါရီကျမ်းဖတ်နေတဲ့ချိန်မှာတဲ့နော်ကျွန်တော်တို့ဒီတဲ့အူစတာဒူလအစာတိဇာမော်လာနာရှာအဗ်ဒူဂနီမူဟတ်တ်တဲလီဘီသခင်ကြီးတံဘူခါရီကျမ်းဖတ်နေတဲ့နဲ့အလာဝါလာဖကီရ်တပါးရောက်လာပြီရောက်လာလိုက်တဲ့ဒီမှာဘူခါရီဟက်ဆတ်ဒစ်ဖတ်တယ်ဆိုတော့နမတ်ကိုလွတ်လို့ရဖေကာဖတ်နေတယ်နမတ်ကိုနောက်ဆိုင်ထားပြီးမှဖတ်လို့ရနမတ်အာသုပိလျာနာဆိုသွားပြန်မလို့သိဘူးဖေကာဖတ်နေလို့ရပြီးမှကိုယ်ကတူကြတယ်မှာပတ်ဟုတ်ဒါမာသလာဖေကာအဲ့တော့ဟဒီစ်ဖတ်နေတာနမတ်ကောင်မှမပြီးသေးလို့ရှိရင်နောက်မှဒုတိယဂျမာဖတ်လို့ရနော်အဲ့တော့အဲ့ဒီမှာကိုယ်ကဟဒီစ်ဖတ်တာကိုရက်တယ်ဂျမာမတ်တာပြီးကြိုးတယ်သူတို့ဆရာကြီးကမော်လာနာသန်နဝီရဲ့ရရှိအာမဂန်ဂိုဟီရဲ့
မတက်ရပြီကြိုတဲ့ချင်းအဟောသွားတယ်နော်အဟောသွားပြီဘလို့ဖြစ်တာပါလဲဆိုပထမဒီတခင်ကြီးဘုသူပါအေးအဲ့ဒါလေးတဲ့ကိုတုနော်ဝလီအစစ်ရှိတဲ့ပုဂ္ဂိုလ်ကြီးဖြစ်တဲ့အဲ့ဒီပုဂ္ဂိုလ်ဟာဂျီအင်မတူလာမူအာဂျူမကီလို့ခေါ်တယ်ဆိုပြောတဲ့ချိန်မှာအင်းငါတို့လည်းကြီးလာရင်ဒီပုဂ္ဂိုလ်ထာမှာဗာရယူမယ်ဆိုပြောကြမှာသူတို့စိတ်ကူးလိုက်တယ်အဲ့တော့အဲ့ဒီတံမှာဘာရယူပြီးတော့ဒီပုဂ္ဂိုလ်ကမူဟာဂျရ်မက္ကီဆိုတော့အင်္ဂလိပ်အစိုးရကအိန္ဒိယကိုသိမ်းပိုက်တာမကျေနပ်လို့မကအောင်ကြောင်းသွားတဲ့မူဟာဂျရ်မက္ကီတကယ်ရင်ကျွန်တော်တို့လောကကန်ရတာတွေနော်ဖြတ်ပါလေဆိုချင်မှာကဲမင်းတို့တွေကသစ္စာဝတ်ကျမ်းတစ်ကျမ်းရေးပေးလိုက်မယ်ဆိုကျင့်စဉ်ကျန်ဇေယအူလ်ကိုလူဆိုရေးပေးလိုက်အဲ့ဒါဒီနေ့ဗမာလူဘာသာပြန်ပြီးရှိပါတယ်နော်အဲ့ဒီပြန်တဲ့ပုဂ္ဂိုလ်ကကျွန်တော်သိကိုမသိဘူးကျွန်တော်ဒီတကယ်လေးဆိုငါ့ကိုပို့ပေးလိုက်နော်အဲ့ဒီထဲမှာပါတယ်နော်အဲ့တော့မော်လနာရှရပ်ထာလေးဘီကို तू ကမေးတယ်တဲ့နော်သူမနဝရီအစကမာလီနော်ကိစ်နော်အတင်ဒီတဲ့ဘဇူဘလာကြောင့်မလို့တလောက်နေဝင်တောက်ပါပြီလှနေတာတော့သူမေးတယ်တဲ့ဌာနဝီကိုအော်တော့မန်မနဝရီအစဂျမာလီဟာဂျီယမ်တုတ်ရပြတဲ့ဟာဂျီကြောင့်မလို့တုတ်ကဟာဂျီဆဟာဂျီအမ်ဒလာမဟာဂျီမကြီးကြောင့်မလို့တုတ်ကနင်းနေတာဟောဌာနဝီဌာနဝီရှိတယ်မဖြစ်ဘူးလားဗျာအလားကြောင့်လို့မပြောဘူးနော်ဌာနဝီကပြောတဲ့ကြောင့်ဏီတမ်းမှာပမာလို့နော်ဒီနဝနိုင်ငံမှာအခုကစာပေခိဖြစ်သွားပြီနော်ကျန်းနေရဖုံးလို့မရတော့ပြီးလို့မရတော့အကုန်လုံးပေါ်လာပြီအဲ့တော့အစ်နမန်မနဝရီအစ်ဂျမာလီဟာဂျီယံကျောက်ကကျုပ်ပြေတဲ့ကြောင့်မလို့တောက်ပနေတာပါဆိုပြီးဌာနဝီကပြန်ပြောတယ်တဲ့နော်အဲ့ဒါကြောင့်မလို့ဒီနေ့အဲ့ဒီတည်းမှာရဖုနိုမာဆိုတဲ့ပုဂ္ဂိုလ်တခင်တပါရှိတယ်နော်ဘုရားမြတ်ကိုကြည်ကျင်လို့ချင်းဘလို့ကူးကျင်လို့ချင်းဘလို့လုပ်ရမလဲနော်အဲ့ဒီတည်းမှာရဖုနိုမာဆိုတဲ့တခင်ကြီးဟာတဲ့သူကိုယ်တိုင်မြင်တာမဟုတ်သူတပတ်ကျိုးပေးလိုက်သူ့မိုရစ်တွေပါလမ်းပြီးဘုရားမြတ်ကိုကူးပေးရဘုရားမြတ်ဟာယတ်တုနဗီရောတော်တော်တဲ့ရှင်လျက်ရှိတာဆိုတော့ဟုတ်ရဲ့လားဆိုချင်ပါကဲကြည့်ကြသားဟဲ့ငါတပည့်တွေဆိုရောတော်တော်တဲ့ကြည့်လိုက်တာကုလိုမြတ်တီးတဲ့ဖာဘာပေါင်းကြောင်များစွာနဲ့မဂျလစ်တော်ချင်းပနေတာကိုတွေ့ရတယ်အဲ့ဒါကြောင့်မလို့ဒီနေ့ညောင်များစွာသောတခင်တွေကခွတာနုမရဆုလ်နုမအလ္လာဟ်ကိုမြင်စေတယ်ရဆုလ်ကိုမြင်စေတဲ့တခင်ဒါပေမဲ့သူတို့ခွတာလားမဟုတ်ဘူးသူတို့ရဆုလ်လားမဟုတ်ဘူးဒါပေမဲ့ခွတာစီမာရတာအလိုစီမာရတာဘယ်ရရတော့အဲ့တခင်စီရရတယ်နော်အဲ့ဒါဒီနေ့ခွတာနုမဒါကြောင့်မလို့ဒီနေ့ခြေရစ်မဖြစ်ဘူးနော်ကျင်းမပြေဘူးတရားသူကြတော့သူတိကျတိကျတိကျနေပဲအဲ့တော့ဒီနေ့မေရ်ဝလီယုတ်တင် MA PhD အဲ့တခင်ကရေးထားတဲ့ထဲမှာရာပြည့်တခင်ကြီးကဘလို့ဥမာပြခဲ့လဲနော်ဒီနေ့ဟေးအေအဝေးကမြည်ရေကွာတဲ့သွားဆွဲလိုက်နော်သွားဆွဲလိုက်တဲ့အချိန်မှာကိုယ်အိမ်ထဲမှာအိုးလေးနဲ့ရောက်လာနော်ဟိုကနေရေပေးပိုက်ကနေလာတယ်လာပြောကြမှာတပြေးပြေးနောက်ဆုံးပိုက်ကောင်းကနေတစ်စင်းပွက်လိုက်တယ်ကိုယ်အိမ်ထဲမှာအိုးထဲမှာမြည်ရေအိုးရှိတယ်ကိုမြစ်ကရေနဲ့ဒီအိုးရဲရေနဲ့ဘာကွာတော့ဘာမှမဟုတ်ဘူးဒါပေမဲ့ဒီအိုးကြီးကိုအရာဝတီမြစ်လို့ပြောလို့ရလားနေရဟောဆယ်ဆလာပါတဲ့တခင်ဆိုတာပိုက်ပိုက်ကောင်းဆိုတာကိုမို့ရှိပဲနော်ပိုက်ကောင်းဆိုတာကိုမို့ရှိပဲအဲ့ဒါပိတ်ထားရင်ဘယ်တော့မှမကြောက်ဘူးအေးဆယ်ဆလာဆိုတာအဲ့ဒီပိုက်ကြီးပဲနော်အဲ့မို့ပိုက်မို့ရှိဆိုတာကိုယ့်ရဲ့ပိုက်ကောင်းပဲနော်အဲ့တော့အဲ့ဒါဖွင့်လိုက်လို့ရှိရင်ရေဟာအရာဝတီမြစ်ရေကဲတော့ကဲရေစာတဲ့အရာဝတီမြစ်သွားတော့လို့ရှိရင်မပြင်းမမှုလားမြေကြီးမတော့ချင်တယ်မြေကြီးမကြိုက်တယ်အယောင်ကြီးကြီးကလည်းပြေးဆဲပဲများလုံးဝရေသနော်ပြေးဆဲပဲမှာဒီနေ့အယ်ကာရီလည်းမမြောက်ဘူးအက်စစ်လည်းမမြောက်ဘူးရေသေးရေသွက်လည်းပုံမှန်ပဲတရားစစ်တက်လည်းမမြောက်ဘူးထုံးတက်လည်းမမြောက်ဘူးဒီနေ့ရေပေးမှာကျွန်တော်မို့လို့ရှိနော်အကုန်လုံးတိုင်းထွာပြီးပြီးလုတ်ပြီးပြီးအယောင်ကြီးမြေကြီးကပြေးဆဲမဲ့အစ်စ်အော်အယောင်ကြီးမြေကြီးတော့ချင်နိုင်တော့ချင်နိုင်ကျွန်တော်တို့ဒီမိကိုသွားပြီးတော့လို့ရှင်မပင်မမှုလားဟာစိုက်ကဲနဲ့သွားလိုက်စိုက်ကဲရှိရတော့ဟာဘိန်းနဲ့သွားလိုက်အဲ့တော့ကြတော့ကဲအဲ့ဒါတောက်ချင်တဲ့ချိန်မှာကိုယ့်အိမ်ကိုပိုက်နဲ့တွေ့ထားလိုက်တွေ့ထားလိုက်တဲ့ချိန်မှာပိုက်ကလာတဲ့ရေဒီဟိုထဲကမြည်ရင်လည်းပါချတော့ဘာမှမချတော့နော်ဒါပေမဲ့အဲ့ဒီအိုးကိုမြစ်ပါလို့ပြောလို့ရလားမရဘူးဒါကြောင့်မလို့ကိုယ့်ပြေစီရရတာဒီအလားစီရရတဲ့ပိုက်တွေနဲ့မတ်ဒီဘုရောမြတ်စီရရတဲ့ပိုက်ဒါပေမဲ့ကိုယ့်ပြေကိုခွတာလို့ပြောလို့ရလားမရဘူးခွတာနိုမှာခွတာကိုမြင်နေတဲ့တခင်နော်မဟာဘုပ္ပစောပါဏိတခင်အားလုံးဒီနေ့အဲ့ဒီတခင်တွေရှိတဲ့အတွက်ဒီတခင်တွေနာကတ်လေအလာကိုမြင်လေအလာကိုချစ်လေအဲ့ဒီမျက်လုံးနဲ့မြင်အောင်ကြတာမဟုတ်ဘူးကတ်လို့နော်နှလုံးသားနဲ့မြင်အောင်ကြတာသတ္တမအာယုံလို့ခေါ်တဲ့အတွင်းအာယုံနဲ့မြင်အောင်ကြတာဒီနေ့အဲ့ဒါမြင်လိုက်လို့ရှိရင်အားလုံးအလာကိုကိုချစ်လာတဲ့အလာလို့တွေကိုကိုလုံးချင်တယ်အဲ့ဒါကြောင့်မလို့အဲ့ဒီတခင်တွေဒီတဲ့ဒီနေ့ဂုဖတာယေဟူဂုဖတာယေအလာဘူဝါသူတို့ဆိုပြောဆိုခြင်းဒီအလာရဲ့အမိန်တော်ဖြစ်တယ်ကရတိအဇဟလ်ကုမေအဘဒူလာဘွာဘာနာရဲ့အဗ္ဒူလာရဲ့ပါဇက်ကအလာရဲ့ခြေကျုံရဲ့ပါဇက်ကထွက်တော်ညာလေအလာကသူ့ကိုငါချစ်တဲ့အတွက်သူ့ရဲ့မြင်ရင်းဒီငါရဲ့မြင်ရင်းဖြစ်သွားတယ်သူ့ရဲ့ရှောက်ခြင်းဒီငါရဲ့ရှောက်ခြင်းဖြစ်တယ်သူ့ရဲ့သွားဒီငါရှင်သွားပေးတာလားဖြစ်တဲ့အတွက်ဘာနာကိုငါချစ်ရင်ငါအဲ့လိုလုပ်ပေးလိုက်တယ်သူတို့ပြောတာဒီပါဇက်ကဖြစ်တော်ညာလေအလောရှင်မြတ်တခင်ကငါရဲ့အမိန်တော်သူတို့လက်ကိုကိုင်တာဒီငါရဲ့လက်မှာငါရဲ့ဘာလို့လို့ရတုလာရဲ့ပေါက်ပေါက်အိုက်တင်းကိုရောမြတ်က
အလာအလာဖြစ်စေတင်တာအလာလိုတော်ရှိတော်ကိုရောမြတ်ကိုလွတ်ပြီးစေလွတ်ပြီးခိုင်းတာဖြစ်တဲ့အတွက်နော်အလာရဲ့ဖြစ်စေတင်တာအားလုံးလိုတော်အားလုံးကိုရောမြတ်ကလောက်ခံဆောင်တာဖြစ်တဲ့အတွက်ကိုရောမြတ်ကိုကြည်ရင်းဒီအလာကိုမြင်တယ်နော်ဒီနေ့အလာဒီကိုရောမြတ်ဒီအကြီးဆုံးခွတာနုမှာကိုရောမြတ်ရဲ့အဆက်အယိုက်ရာကိုစက်ခါနဲ့ဒီနေ့တတိကာပုဂ္ဂိုလ်တွေအားလုံးဒီလေခွတာနုမှာအလာကိုမြင်စေတဲ့တခင်တွေဖြစ်တဲ့အတွက်အဲ့ဒီလမ်းမှာပတ်ရယူခြင်းဒီအဲ့ဒီအာရတော်ကိုလက်တွေ့အကောင်အထည်ပေါ်ခြင်းဖြစ်တယ်ဝကုနုမှာစွားတိကိသူတော်ရင်သူတော်ကောင်းများနဲ့အခုတကွာနေကြဆိုတဲ့အာရတော်ကိုလိုက်ပြီးအခေါင်းထဲချင်းဖြစ်ပါတယ်အာရဏာယခုတ္တမှာအာရဏာယမဏိမဝေရတောအုပ်ကလေးမှာကျင့်ကြံတဲ့ချိန်မှာအဲ့ဒီတောအုပ်ကိုဗုဒ္ဓေအဇမိနေသားလေးကျင့်ကြံတဲ့တောအုပ်ဆိုအားလုံးကခေါ်ကြတယ်။တခင်အိုက်မှာအဲ့လိုကျင့်ကြံရင်းနဲ့တခင်ဒီရရာကိုပဲစားတော်မူပါလေ။နောက်အားလုံးရှိမှနောက်ဆုံးကြတော့ဒီနေ့ဒီသီရွက်ကျွေကြတဲ့နေရာပဲစားမယ်ဆိုစီဝိုင်းဝိုင်းသာပြီးသစ်ပင်အောက်ကသီရွက်တွေပဲစားပြီးတခင်ကျင့်ကြံတော်မူတယ်။တခင်အဲ့လိုကျင့်ကြံတဲ့ချိန်မှာနောက်ဆက်အမျိုးမျိုးဂျင်းနေခြိုက်တန်နေအမျိုးမျိုးလာပြီးနောက်ဆက်ကြမိတုပ်တွေနဲ့လာတယ်နော်တကယ်ကိုဝါကြီးပပဒူဝေလောက်ကြတယ်ဝါကြီးပပဒူဝေဝေဝါကြီးပပဆိုင်တန်းနဲ့တကယ်ကအေးဆေးပဲဘာသခင်နာပြကဘာမှဘူးမဆက်နော်အဲ့လိုကျင့်ကြံတဲ့အချိန်မှာနောက်ဆုံးတစ်နေ့ကြတော့မိုးတစ်ခုလုံးလင်းသွားတယ်နော်အလင်းရောင်ကတခါတည်းမိုးတစ်ခုလုံးလင်းသွားပြီးတော့တပြေးပြေးဆုလာကြတယ်မှာတခါတည်းလင်းရောင်ကြီးတစ်ခုကနေမိုးတစ်ခုရွာလိုက်တယ်ရွာပြီးတအားလင်းဝန်းနဲ့လင်းရောင်ကြီးကနေအမိန်ပေးတယ်အိုအဗ္ဒူလ်ကာဒါရ်အသင်ကငါရှင်မြတ်လက်ခံလိုက်ပြီနော်အသင်ဒီကြိုက်တာလုပ်လို့ရပြီเนาะနမလည်းမဖတ်ရင်မဖတ်နဲ့တော့ဟာရမ်လည်းဘယ်လိုလုပ်ရှင်လုပ်တော့ကြိုက်တာခွင့်ပေးလိုက်ပြီဆိုတော့ဒီမှာသခင်ကလာဟောက်လာဝါလာကုဝတအီလာဖိလိုက်အဒီနေ့လာဟောက်လာပတ်ပြီးမုန်းလိုက်เนาะမုန်းလိုက်တဲ့ဒီမှာဝိုးဆိုချက်ချင်းပြောက်သွားအဲ့ဒါကြိုက်တန်းကြိုက်တန်းကလာပြီးနောက်ချက်တာเนาะသခင်ကလာဟောက်ကြတော့သခင်ကိုသခင်ကတလို့လင်းဝင်းနဲ့ရောင်ကြီးနဲ့မမောက်လားသခင်ကဝေးကွာတဲ့ဟာရမ်လေးကိုလှုပ်လို့ရတယ်နမမဖောက်ဘူးဆိုပြောတော့ငါရှိုက်တမန်တိလာကြည့်တယ်ထက်မပြောနဲ့တော့နော်ဟာရမ်လေးလှုပ်ချင်တာလှုပ်အတိုးစားစားပါလှုပ်လို့ဟောဟာလာအဲ့ပြောတော့ကရှိုက်တမ်းဆိုငါတိလာကြည့်တယ်လေကောင်းတာတွေလည်းဖရတ်တွေလည်းမလုံးနဲ့ဆိုတော့ကဒါရှိုက်တမ်းရဲ့စကားကွာတယ်အီလဟမ်မေနောက်လာမဘူးအင်းဟာအီလဟမ်မေနောက်ရှိုက်ကျရှိုက်တမ်းစီရလာတဲ့အီလဟမ်ငါတိလိုက်တယ်ဆိုမင်းတော်မူပါနော်အဲ့လိုနဲ့သခင်ဒီဒီလိုကျင့်ကြံလာလိုက်တာဆာမုလ်ဝေဆာလို့ခေါ်တယ်နော်ဆာမုလ်ဝေဆာဆိုတာ၃ရက်မှတကာဝါပြည်တယ်ခွန်ရမှာတကဝါပြည်တယ်တကတညာရက်၄၀မှာတကဝါပြည်တော့မဟုတ်နေပေါင်း၄၀တိတိသခင်သည်အရှာဝုဇုနဲ့ပြည့်ဖတ်တော့ဘူးအဲ့တော့ဝုဇုဆိုတာကအိတ်လိုက်လို့ရှင်ဝုဇုပြတ်တယ်အဲ့တော့နေပေါင်း၄၀အရှာဝုဇုနဲ့ပြည့်ဖတ်တယ်ဆိုတာလက်၄၀လုံးလုံးသခင်ဒီမအိတ်ဘူးနေ့အချိန်မှာပဲခဏတစ်ခွနားတော့မဟုတ်အဲ့ဒါဒုက္ခလေပုပေအခလကိလအလောဖနာလို့ဆိုတာမနည်းကတယ်မနည်းရတယ်တော့ပြောတယ်အဲ့တော့အလောအလာရဲ့ဆွေဖတ်တော်တွေကိုအသင်တို့ပြောင်းရအောင်လုပ်ကြတုခလေပုပေအခလကိလအဲ့ဒါတွေကိုအတူယူကြနမူနာယူကြအလာမေဘူးမစားဘူးနော်အဲ့တော့သခင်ကအဲ့ဒီတုခလေကူအဲ့ဒါကြောင့်မလို့အလာပေါ်မှာဖနာလုံရင်းနဲ့လုံရင်းလို့ရှိရင်နဲ့ဘာဖြစ်သွားလို့လဲအတင်တည်တဲ့နော်စေဖတ်တိဘရှရိယယုဖနာစေဖတ်တိဘရှရိယလူသားရဲ့စေဖတ်တိပျောက်ပျောက်သွားပေါ်တမှာဘာရလာတော့အလာရဲ့စေဖတ်တိရလာလိမ့်မယ်နော်ဟိုကစေဖတ်တိအဇောဝဂျက်လာလာယုဖနာနော်လာယလာယသဘယ်တော့မှမပြည့်စည်တဲ့ဒီဟာတွေရရှိမယ်ဆိုတော့ဘောက်ပတ်တခင်ကအဲ့ဒါမျိုးဖြစ်အောင်ခင်ဗျာအလာကိုချစ်ပြီးမိမိကိုမိမိဖနာလုပ်တာနေပေါင်း40တိတိအရှာဝုဇုနဲ့ဖခင်ပတ်တယ်ဆိုတော့နေ40လုံးပဲဘူးကုရ်အာန်ဖတ်တော်မူတဲ့
ชียวตะช้องแน่บ่มาตังงงย้ายทาบิอเปิมมาไก่ทาด้วยตะมาชียวตะช้องแน่บ่มากุรานตะกะตาปัดดอกผัดดอกตะเกินมาลุชียวตะช้องแน่ผัดดอกเอ๋กว่ามนุษย์ดุนยาอีย้ายตะช้องดอกมาตัดตาลุชะดาเนาะมาตัดตาลุหะนี่ตะช้องดอกมาชะดาดินี่นะล่ะดินี่มาผิดน่ะลุยายตะช้องนอกกูมาไม่ชะดิตะเกินดิอีแก่กูจิ้นจาบินอกโซซอมูลวิสนอกวัสเลสโซราดินี่3ရက်မှတစ်ခါပြည်တယ်9ရက်မှတစ်ခါပြည်တယ်လူသားကိုစောင့်တော်မူတယ်ကိုရမြတ်ကတားခဲ့နော်မတတ်နိုင်တဲ့လူတွေမလုံးတဲ့ဟုတ်တယ်မအားမရှိတဲ့လူတွေအတွက်တားခဲ့တယ်လာတဆုမှုဆောင်မလို့ပါစေဟေးအတင်းတို့ဒီလူသားနေ့စဉ်မပြေပဲနဲ့လူသားဆက်ပြီးမဆောင်ကြနဲ့နော်စွာပါရီကကိုရောကိုရောစောင့်နေနော်တဲ့ကိုရောရဲ့ဆွမ်းနာတော်လုပ်ချင်တယ်ဆိုအာယေကုမစ်လီဟေးအတင်းတို့တည်းမှာငါနဲ့တူတာဘယ်သူပါတော့နော်အဘီတိုအင်ဒရော့ဘီနော်ယုတ်အမနီဝယက်စကီငါအလတ်ထမငါသွားပြတ်တမအိတ်တော်မူတယ်အလာငါကျွေးတော်မူတယ်အလာတိုက်တော်မူတယ်အဲ့ဒါတနေ့လုံးမစားလို့လည်းဘာမှမဖြစ်ဘူးဆယ်နှစ်မစားလို့လည်းဘာမှမဖြစ်ဘူးအလာကိုရောမြတ်ကိုသွားလို့လို့မရဘူးအဲ့တော့တချို့ကစောင့်နေချိန်မှာမျက်စိကွဲတာတွေပဲဖြစ်တယ်လာတဆူမဆမလဝတ်ဆယ်ဒါပေမဲ့ကိုရောငေါသရန်တခင်ကကိုရောမြတ်ရဲ့အမွေတော်သားအဲ့မှာနဘူဝတ်ကတည်းကဖူးပါတယ်မော်လာလီတခင်ရဲ့ဟိုက်ဒရီယာလည်းပါတယ်နဘဝီယိုဟိုက်ဒရီမူဂျမာဥလ်ဘာရိုင်နဘူဝတ်ဆိုတဲ့ပင်လယ်ကြီးနဲ့ဟိုက်ဒရီဆိုတဲ့မော်လာလီတခင်ရဲ့ပင်လယ်ကြီးနောက်ခုပေါင်းထားတဲ့အတွက်လွန်အင်အားကောင်းတဲ့ဒါဆောက်ကိုရတယ်။ဟောအနောက်အဲ့ဒါကြောင့်မလို့ဒီနေ့တချို့ဒါတွေကသွားအလာပေးတာ။အဲ့တော့တခင်ဒီတခါတရံမှာ3ရက်တခါဝါပြေးတယ်။တခါတရံမှာ9ရက်တခါဝါပြေးတယ်။တခါတရံကျတော့ရက်40နေမှာတခါဝါပြေးတယ်။အဲ့လိုဝါပြေးတဲ့အချိန်မှာလဲတခင်ကတရက်ပင်အောက်ကိုကျင့်ကြတယ်။ကျင့်ကြတော့လို့ချင်းအဲ့ဒီမှာစီဝိုင်းဝိုင်းထားတယ်ဟာဒီစီဝိုင်းထဲမှာကြတဲ့ဟာပဲငါစားမယ်။တရတိဆိုတာရာသီနဲ့တီးတဲ့အသီးပဲ။ဟုတ်တယ်မဟုတ်လား။သူရာသီမှာသူတီးတာပဲအများအသီးရှိမှာတော့။ဩအရွက်ရာသီကြတော့အရွက်ပဲစားရတယ်နော်။တရက်ပင်ရောဘာရှိမှောင်တရက်ရွက်ပဲရှိမှာပေါ့။တခင်ဒီဝါပြင်ပြီဆိုရင်ဒီတရက်ရဲ့အောက်ဝါလိုက်။အဲ့တော့ဒီနေ့ဓာရီစားရင်လည်းတခင်ခုတ်တော်ကကလိုရိုဖီးတွေများပြီးစိမ့်လာ။ဟောတခင်ကဟောဒီနေ့အစိမ့်နော်ဘာလို့တခင်ခုတ်တော်ကကလိုရိုဖီးတွေများပြီးတော့ဒီနေ့စိမ့်ပြီးတော့ဒီနေ့ကျူစိမ့်နေတယ်နော်။အဲ့တော့ဘာသာတို့တခင်ဒီဒီသိရွက်တွေပဲသုံးဆောင်ပြီးတခင်ဒီဒီလိုနေတော့မှုပါလားအဲ့မှာဒီနေ့တခင်ဒီနေရာလုလိုက်တယ်ဘလို့နေရာလုလိုက်တော့ကဲငါဒီနေ့ရောသာစောင့်မယ်နေရာပြုလိုက်ပြီအလာကကုတရလက်တော်နဲ့လာပြီးမကြွေးသမျှကလပ်ပါလုံးဝါမပြေတော့ဘူးနော်အလာရဲ့ကုတရလက်တော်နဲ့မကြွေးသမျှကလပ်ပါလုံးငါဝါမပြေတော့ဘူးဆိုပြီးတခင်ဒီဤကဲ့သို့နေရာလုပြီးနေလိုက်တာတလရ40ရ50ကြားလာတယ်အဲ့ဒီအချိန်မှာနတ်စာပိတ်စာလာပိတ်စာလိုက်တဲ့အချိန်မှာအလ်ယူအလ်ယူအနာဂျောဝဂျစ်ဒန်တအားစာရဲတအားစာတော့အော်နေတယ်နတ်စာနော်တကင်းရဲ့လူရောတော့တခါတည်းအလာနေအဲ့တော့ကြတော့တကင်းရဲ့ပြစ်ပြစ်မဲ့နော်ဘူဇေမက်ဆူမီနော်ရှိုက်အဘူဇေမက်ဆူမီတကင်းဘူဘာရမက်ဆူမီတကင်းအဲ့ဒီတကင်းကကြွလာကြွလာပြီးဒီတန်ကြားလိုက်တဲ့အချိန်မှာဟေးဘသူတော့ဟေးဘသူကဘသူနှိမ့်ဆက်ထားလို့တော့မကြွေးဘူးလားကွာကြွေးရမှာပေါ့နော်မလာပါတခင်ကျွန်တော်ဒီလိုနေရာလောက်သွားပါတယ်တခင်တခင်လည်းသိနော်အလ္လာရဲ့ကုတရလက်တော်နဲ့မခွန်သေးသေးများကာလပတ်လုံးကျွန်တော်မစားဘူးဆိုတာအခုရပောင်းနှလားနှီးပါလောက်ရှိနော်အဲ့တော့ကျွန်တော်ရဲ့ရူအားတော့အလ္လာနဲ့ဝါဆွေပြစ်ပြီးပြောနေပြီနတ်ကသေသွားလို့ရှိရင်ရူအားအားကောင်းလာနော်အဲ့တော့ဒီနေ့ရူအားတော့အလ္လာနဲ့ဝါဆွေပြစ်ပြီးပြောနေပြီကျွန်တော်မျိုးနတ်ကတော့ဒီနေ့စားရဲဆိုဩနေတာပါဆိုကျွန်မဩအေးအေးကောင်းပါပြီကွာမင်းဒီလိုနေရာလောက်ထားလို့ရှိရင်ညနေဝါပြေဖို့အတွက်ငါဖိတ်ပါတယ်ငါတိုက်ကိုလာပြီးဖြေပါနော်အတိအောင်ငါဖြေပါမယ်တခင်အားလို့မိန်တော်မူပြီးပြန်သွားလိုက်တဲ့ချိန်မှာဂေါသတခင်ကစဉ်းစားတယ်ငါအလတ်လက်တော်နဲ့ကျွေးမယ်ကျွေးမှာဘာဖြစ်မယ်ဆိုတာအဘူဆေးမူဘာရမက်ဆူမီကျွေးတာနဲ့ငါဘာလို့သွားမှာငါနေရာပြတ်သွားမှာဘာလို့သွားမှာလို့ဆိုတခင်စိတ်ထဲမှာစဉ်းစားတယ်အဲ့ဒီမှာခဏလေးလဲနေရောအစွာချိန်တော့ကြတော့ခါကြခေစရီကြွလာပြီးတခင်အလတ်ဒီအမေတော်ပါပါတယ်အလားပါပါတယ်ဒီနေ့မော်ရှိဖြစ်မဲ့တခင်တာသွားစားပါသူ့လက်ကစားတာဒီအလတ်လက်ကကျွေးတော်မူခြင်းဖြစ်တယ်သူ့ရဲ့လက်တော်ကစားခြင်းဒီအလတ်လက်တော်ကကျွေးတော်မူခြင်းဖြစ်ပါတယ်အဲ့ဒါကြောင့်မလို့မိမိမော်ရှိဖြစ်တဲ့အမှုဇေယမကုမီတခင်တံကိုသွားပြတ်ကြမှာစားပါဆိုပြတ်ကြမှာမိန်တော်ကြလိုက်တော့ကြောင့်မှာတခင်ဒီပျော်ပြီးဒီနေ့ဘဂဒတ်မြို့ထဲကိုဝင်လာတယ်ဝင်လာတော့တခင်ကတတိမုဇေမဘာရမကုမီတခင်ကတတိတွေရောက်နော်တတိရောက်တဲ့တခင်ကြီးကမကရစ်ချိန်နီးနေပြီဆိုတော့တိုက်ပေါ်ကကမိမိမိုးလေးကိုပျော်ညော်နေနော်ညော်ဦးတော့ကတိုက်တကားကိုကန်ပြီးစောင့်တယ်ဒါတကားကပေါ်ကြီးပေါ်ကိုကန်ပြီးစောင့်တော့ဂေါသတ်တခင်ကကြွလာတော့မှာတခင်ကပြုတ်ပြီးအိုးအဗ္ဒุลကာဒဲအတေးကငါပြောတော့မယုံဘူးနော်ငါပြောတော့မယုံဘူးခါကြခစ်စ်ထောက်ကမှာငါစီလာတာမဟုတ်လားဟေးအတေးကခါကြခစ်စ်ထောက်ကတော့မှာငါစီရောလာတော့မလားကဲလားခါရခေါ်ပြတော့မှာတကားရဲအဲ့ဒီမှာဝါဖြေတဲ့အချိန်မှာဒီနေ့တလုံးစီတလုံးစီလက်နဲ့ခွန်းတော့မယ်မော်ရှိတခင်ရဲ့လက်နဲ့နော်အဲ့တခင်ရဲ့လက်နဲ့
တလုံးစီတလုံးစီခုနှစ်ချိန်မှာဘောဇဝတ်တခင်မင်းတော်မူတယ်ကျုပ်သည်တဲ့ကျုပ်ပြေခုလို့လူရီတဲ့လင်းနဲ့ဝင်းနဲ့လင်းနဲ့ဝင်းနဲ့ပြတ်သွားတာလေတဲ့တလုံးခွလိုက်တယ်ခွလိုက်တယ်နှလုံးသားထဲမှာလင်းသွားတယ်ယင်ထဲမှာဝင်းသွားတယ်နှစ်ပေါင်း40ကျင့်လို့ကျွန်တော်မရခဲ့ပါဘူးနှစ်ပေါင်း40ကျင့်လို့ကျွန်တော်ဒီဟာကိုမရခဲ့ပါဘူးနော်အဲ့ဒီကျွန်တော်တခင်ပြည့်မဲ့မောဘာရမဂူမီတခင်ကခွလိုက်တယ်တလုံးခွလိုက်တိုင်းယင်ထဲမှာလင်းနဲ့ဝင်းနဲ့ဒီနေ့ကရှောက်ပြီးပွင့်ဝီလာရက်ပြီးပွင့်နော်ဒီနေ့အဲ့ဒါတွေဖြစ်သွားတာဆိုပြီးမင်းတော်မူတာပါဒါပါတော့ဘောစဘတ်တခင်ဒီနေ့ဘိုးသွေးမိစားကတခင်ဖြစ်တော်မူတော့လဲမော်ရှစ်ရဲ့လက်ကိုပိုင်ရယူပါတယ်နော်အလာရဲ့အာဒတ်တေအီလာယူဆိုတာဒီနေ့မော်ရှစ်တန်တော်ကိုလွဲမော်ရှစ်ရဲ့တန်တော်မှာပိုင်ရယူရတယ်နော်ပိုင်ရယူပြီးအပူဇင်းမောဘာရမဂူမီတခင်ဒီနေ့ခေတ္တကအင်ဂျီကိုဝတ်ပြတော်မူတယ်ယင်းချင်းအပီမော်နီကာပြတော်မူတယ်အဲ့ဒါကြောင့်မလို့ဒီနေ့တခင်ဒီအလာခွမစားတော်မူမယ်ဆိုတာကိုဒီနေ့မော်ရှိရဲ့လက်တော်နဲ့ခွင့်ရင်းပြသူတို့လက်ပြီးတဲ့ယဒူလာဟေပေါ့ကအိုက်ဒီဟင်မလာကိုညွန်းတာနော်ဒါကြောင့်မလို့ဒီတခင်ဒီတည်တဲ့ကျွန်တော်တို့ဒီနေ့ဂေါ့ဘတ်တခင်ဒီပင်နေမိမိရဲ့မော်ရှိဖြစ်တဲ့မူဘာရမကူဘီတခင်ရဲ့လက်တော်နဲ့ဒီနေ့ခွင့်တာကို၃000တော်မူတဲ့ချိန်မှာယင်ထဲမှာလင်းနဲ့ဝင်းနဲ့ခွင့်လာတော်မူပါတယ်နော်တခင်ဒီကျွန်တော်အချင်းချုပ်ပြောတော့မယ်နော်တခင်တရားမဟုတ်ဘူးတရားမျောဝဲနေလိုက်တဲ့ချိန်မှာဒီနေ့တခင်ဒီတရားဟောမယ်လည်းမပြောသေးဘူးဘာမှလည်းမပြောသေးဘူးเนาะကြာသေးနေတခင်ပရိဘောမှာထိုင်နေเนาะထိုင်နေလိုက်တဲ့ချိန်မှာပပလည်းမှာလူတွေကဝိုင်းအုပ်ပြီးထိုင်ရတယ်နမပတ်ပြီးတော့တခင်ထိုင်တဲ့ချိန်မှာရှိုက်ကဘုလကတဲ့ကျင်းလင်းကောင်းသလားတခင်တရားဟောပါလိမ့်မယ်ဇော်ပြီးအစီအစဉ်ရှိပါတယ်ဘာမှမပြောဘူးလူတွေအများကြီးတခင်ပေးဝိုင်းထိုင်နေတယ်တခင်ကမူလာကေပါထိုင်နေတယ်ထိုင်ပေမဲ့ချိန်မှာတခင်မျက်လုံးပွင့်ကြည့်လိုက်တာအဲ့မှာတခင်ပြန်ကုန်ပြီးမူလာကေပါထိုင်နေတယ်အဲ့ဒီမှာကုလိုမြတ်ကြွလာပါတယ်မှာရဘုန်းနဲ့ရနေမလာတကလမ်းဟေးငါမျိုးတော့ဘာလို့တရားမဟောသေးတာတော့ရဘုန်းနဲ့ရနေမလာတကလမ်းဟေးအခုတည်းကဒီဘာလို့ငါမျိုးတော့တရားဟောမဟောသေးတာတော့ဆိုကုလိုမြတ်လာတဲ့ချိန်မှာတဲ့ကုလိုမြတ်ကြွလာတဲ့ချိန်မှာအလွန်ကြွငွဲ့သွားပြင်ရဇတိရဆူလ္လာရအဘီအနာရဂျလူအဂျမီယောကျွန်တော်ဒီနေရတော်သားလေးတယောက်ဖြစ်ပါတယ်ကိုင်ဖတ်တကလမ်းဖဆိုင်အရဘအလုံးမတမရှင်းလင်းပြတ်သွားတော့ဟောပြောရတဲ့ဗဂဒမျိုးကအာလင်းကြီးများစီမှာကျွန်တော်ပဲကဲဆိုဟောရမှာလို့ကျုံးငယ်နေကြလိုက်တဲ့ချိန်မှာကိုရောမကအစ်တာဖာဟေးအသင်ပဇာခွင်းသာပြတော့ကြမှာသဘာတော့မရခုနှစ်ချိန်သွေးတော်မှုတ်သွင်းတော်မူတယ်ဟောပြတ်တခင်အဲ့မှာကိုရောမြကြွသွားလိုက်တဲ့ချိန်မှာချင်းဒီတိုင်းပဲမောလာလီတခင်ကြွလာတော်မူပါကြွလာပြီရဘုနေယနေမလာတကလမ်းဟေးဘာလို့တရားမဟောသေးတာရောရှင်းနေရတယ်တခင်အနာရောဂျူနောရောဂျူလူအဂျမီယွန်ကျွန်တော်ဒီနေသားလေးဖြစ်ပါတယ်ဤကဲ့သို့အလုံးမတမကြော်ကြားတက်မြောက်တဲ့ဘဂဒတ်ကအာလီနီများရှိမှာဘလို့ဟောရမှာတော့ဆိုရင်အစ်တာပါဟေးငါမျိုးတော့အသင်ပဇအဖွဲ့ဆိုပါကြမှာစစ်တမရ6ချိန်တည်းသူတော်မဟုတ်သေးပါဘူးအဲ့မှာဘိုးတော်က5ချိန်မဟုတ်တဲ့မော်လာလီယာလီကိုရောကြတော့ဘာလို့6ချိန်မဟုတ်တော့ဟေးအတပ်ပြတော့ဆုလို့လားကိုရောမြောက်ကိုအတပ်ထားတဲ့အနေနဲ့ငါဒီလို6ချိန်ပဲမဟုတ်တော့ဘူးပဲနော်အဲ့လိုဒီနေ့အလုံးလည်းမုတ်လည်းပြီးတော့တခင်ဒီအလွန်ရဲဝတ်သွားပြီဟေးငါဒီအလရဲ့မာရဖရဲ့ပင်လယ်ထဲမှာငုတ်ပြီးပြန်လာတာဖြစ်တယ်အတင်းတော့ငါစီမှာပင်လယ်ထဲကအဖို့တန်နဲ့ပလဲတွေလိုချင်တာဆိုချင်ငါစီလာကြအနာဘယ်ရီပင်လာစားဟေးနော်ငါဒီကမ်းမမြင်လမ်းမမြင်အလွန်ကျေဝိုးနဲ့ပင်လယ်ကြီးဖြစ်တယ်အစရကမာရဖကဲအလာဒီနေ့ကိုရောမြတ်ကလာပြီးဖိုက်ပေးတာဒါကြောင့်မလို့ငါဒီတဲ့ငါတရားဆောင်မဟုတ်သေးကိုရောမြတ်မလာသေးတဲ့မြတ်ကလည်းဘာလို့ငါတရားမဟုတ်သေးဘူးငါဘိုးတော်ကိုရောမြတ်ကြွလာပြီဆိုမှငါတရားဟောတာနော်အဲ့ဒါကြောင့်မလို့ငါဒီတဲ့အလရဲ့မာရီပတ်ရဲ့ပင်လယ်ထဲမှာဒီနေ့အာလုံးငုတ်ရှုပ်ပြီးပြန်လာတာဖြစ်တယ်ပြောငါဒီအနာဘယ်ရီပင်လာစားဟဲ့ငါဒီအလုံးမတမအပြောဝန်းကျွယ်တဲ့ကမ္မမင်းလမ်းမင်းနဲ့ပင်လယ်ဖြစ်တော်မူသည်အလုံးရှင်မြတ်တခင်ဒီတဲ့မတိသောအရာများကိုခံရသမှနော်ငါဒီတဲ့နော်မာလာတာနာမှုနော်အနာမာလာအတင်းတော့မတိတဲ့အရာတွေမှာငါဒီအကြီးဆုံးအရာဖြစ်တယ်ငါကြောင့်ဘယ်သူမှမစင်းစားနဲ့နော်အလောင်းမြတ်တခင်မတိသောအရာတွေဖန်တဲ့တာငါသည်အတင်တို့မကြည့်ဘူးမတိတဲ့တရားတွေမှာအများဆုံးဖြစ်တယ်ဖာအက်ဆလမိုနီဖတောအလမိုနီဖာအက်ဆလဂျီဒါလီအတင်တို့ဒီငါကိုငါနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုအတွန့်တက်မယ်ဂျက်ဂရာလုံးမယ်စောရကတက်မယ်ဆိုတာကိုနဲနိုင်တဲ့များနဲအောင်လုပ်ပါအဲ့လိုစောရကတက်လို့ရှိရင်အလုတ်တက်တူပဲခံသွားငါဒီအဒီကဲဆိုဒီနေ့အစင်းမင်းတဲ့တရားတွေကိုဟောတော်မူပတ်တမတခင်ဒီငါဒီအဆုံးအစမရှိတဲ့ပင်လယ်ဖြစ်တော်မူပါတယ်နော်ဒီနေ့မိုင်မုရ်ကေဘာကင်မလကူတီငါဒီဟိုအလာမေမလကူကနေအလာရဲ့ငှက်ကလေးနော်မိုင်အဇလ်ဆေဘူလ်ဘူလ်ဟူဘူစတန်မုစတဖာမိုင်မုရ်ကေဘာကင်မလကူတီအလာကီဘာဂုမေစီမိုင်အိတ်ဘာကမုရ်ကဟိုင်ငါဒီဟိုအလာမေမလကုတ်ကနေငှက်ကလေးဖြစ်တယ်တဲ့
اس دار الفنا میں آ کے مرید ان کو بجا لاتا ہوں دینے ہری دنیا کو لا بھی دنیا کو لا جن دیر ہے مرید دیر ہو اللہ سی یاں تو پھر کہاں یاں لنگا دی کھو کو لا جن پھر دے چنو روان یا کہاں نہیں نو یا کہاں نہیں کہ یا لوگ ہم یا لو دینے تو جنوان لان کو جی بالا شیزہ لیلان کو جی داما اللہ سی یاں جاں وہ بھو باو نو ညာလုံးမင်းနဲ့လူတယောက်ရှင်းဆက်လေးလံကူးကြည့်သားမှာတခါလေခုကိစ္စကြီးတွေကပေါ်ကားတွေကပေါ်တိုင်းကိုတိုက်သွားမယ်เนาะအဲ့တော့ညာလုံးမင်းနဲ့လူကမျက်စိမြင်တဲ့ပုဂ္ဂိုလ်များနောက်ကိုလိုက်ရတယ်အဲ့တော့မြင်တဲ့သိတဲ့တော့ဟိုဘက်ကန်းကိုရောက်เนาะတာစက်ကြီးတော့ဘန်တရေခါစေလာသွားလီဘန်ရာမေဘုရတ်ပါပေးရှိခါဒီနေ့အလားရှိတော်မြားသည်တဲ့အလောရှင်မြတ်တခင်တိကျခံစင်းထားတဲ့တိနာခံစင်းထားတဲ့ဘန္
င်းနေဖြစ်တဲ့သူတွေတော့သခင်အားလည်းမင်းနံပြတယ်ငါသည်တဲ့အလ္လာဟ်ရဲ့ဘာကီချအလ္လာဟ်ဤဥယင်အလ္လာဟ်ဤတော်သွားအလ္လာဟ်ရဲ့ဒီနေ့ဥယင်ထဲကငှက်ကလေးတစ်ခုဖြစ်ပြီးလူနေရာကိုလာခြင်းဒီအတ္တမောရစ်တွေအာလုံးကိုဆောင်းပြတ်တော့မှခေါ်ဆောင်ပြီးသွားမယ်နော်မိုင်နဂျာဝန်ကဂျန္နတ်နော်အာဇနတ်ထဲမှာမဝင်သေးဘူးအာသာမော်ရီတွန်းဘာကြည့်ရဲဟဲ့ငါမော်ရီတရဇနတ်ထဲမှာဝင်ဖို့ကြံသေးလို့ရှိရင်ဂေါသလာသာလုံးဝမဝင်သေးဘူးနော်မောင်ဖြူလာခဲ့မောင်ဝါလာခဲ့လူဆိုးလာခဲ့လူပေးလာခဲ့လူမိုက်တွေလာခဲ့အကုန်လုံးငါနဲ့လိုက်ခဲ့အားလုံးခေါ်ပြီးမှငါသွားမယ်စပကင်းနေကလေးရာဇာတော်အားလုံးကိုရည်တွက်ပြီးခေါ်ပြီးမှငါသွားမယ်ဆိုဆိုသားတော်မူပါတယ်ရာမောဟယေ
တော်မျိုးတို့ယုံကြည်တဲ့အတွက်ဘာမှကြောက်စရာမလိုဘူးလောကီလည်းကြောက်စရာမလိုဘူးအာခေရလည်းကြောက်စရာမလိုဘူးဒုနယာလည်းကြောက်စရာမလိုဘူးနော်ဒါသခင်ကနေဘာမှဟေးငါဒီအတင်းတို့နဲ့အများအားတူကအဲ့တော့ယကင်သိအရေးကြီးတယ်အဲ့ဒီယုံကြည်ချက်ဟိုဘာရယူလိုက်ခြင်းမလားအပနေယကင်ကီတောက်ပါမိမိရဲ့ယုံကြည်ချက်အပေါ်မှာဖိုင်တာပေါ်ချသည်ရဲ့အကျိုးကျေးဇူးရှိတယ်ကိုကဘာရင်းရကိုဘကယကင်ယုံရတယ်ပုံရတယ်ယုံရင်ပုံလိုက်လုံသွားလိမ့်မယ်ဘာကြီးသခင်ကလုံးကြုံခြင်းနဲ့လောကီလောကီကိုယ်တရားလုံးကြုံခြင်းနဲ့ယုံလိုက်နော်ယုံပြီးလို့ရှိရင်ကိုယ့်ရဲ့ဟာတွေအလုံးကိုပုံလိုက်အလုံးလုံးကြုံသွားလိမ့်မယ်ဝေါ်ဖောဝိဒုအမရီအလ္လာဟ်ဟိနော်ဒီနေ့ကျွန်တော်မျိုးရဲ့လုံငန်းသေးတာအလုံးကိုအလတ်ထံတော်ကိုယုံပုံလို့ရပါပြီအဲ့ဒီယုံကြည်ချက်ကတိတ်အရေးကြီးတယ်နောက်ဆက်မုတ္တမအင်နာဖြစ်ဖို့တဲ့နော်လာဘုဒ္ဓလာသိမဘိက္ခာယတ္တိယကင်ကြီးမားသောယုံကြည်မှုစွဲစွဲလန်းလန်းယုံကြည်မှုရှိရအဲ့ဒီယုံကြည်ချက်ကသိအရေးကြီးတယ်။နော်အဲ့ဒီဆွဲဆွဲလန်းလန်းယုံကြည်မှုအတွက်ကလူတွေဒီနေ့နမ၅ချိန်ဖတ်ပြီးဒုက္ခတွေတွေ့နေတယ်။ယုံကြည်ချက်မမှန်လို့စိတ်ထားမမှန်လို့တချို့နမ၅ချိန်လည်းမဖတ်ဘူးအလားလည်းမယုံဘူးစီးပွားတွေဖြစ်တယ်စိတ်ထားကောင်းလို့နော်စိတ်ထားကောင်းလို့ဒီနေ့ဖြစ်တယ်အဲ့တော့ဒီနေ့ကျွန်တော်တို့ယုံကြည်ချက်ကသိပြီးအရေးကြီးတယ်။နော်အဲ့ဒီယုံကြည်ချက်ကိုယကင်လို့ခေါ်တယ်ယကင်နဟောတာဒရဏကြားဟဲ့အဲ့တော့ဂေါစပါရဲ့ကရာမတ်တွေမပြောခင်ဒီနေ့လူကလောကအဖြစ်ပြက်ကလေးဇိုင်းစရာဥဖေမြင်ရေးတဲ့နော်နှလုံးသားအာဟာရဆိုတဲ့ထဲမှာပါတယ်အဲ့တော့သူ့ဖေကသူ့သားလေးကိုတတ်သိရှင်အောင်သင်ပေးတယ်ငါသားမကြောက်နဲ့အမေဒုက္ခတွေ့ရင်အဖေလာခဲ့မယ်နော်အဖေလာခဲ့မယ်ဆိုအဲ့လိုမှတော့သူ့ဖေကို तू ကတကယ်လဲယုံတကယ်ချစ်တယ်တကယ်ယုံတယ်ယုံတဲ့ချိန်မှာဒီနေ့အဲ့ဒီသူ့မျိုးလေးမှာမတွင်မျိုးမျိုးတဲ့သေးတဲ့မျိုးလေးအမေရိကန်မှာပေါ့နော်ငရေလောက်တဲ့ချိန်မှာပြိုသွားတယ်။ကြောင်ကလေးကကြောင်သွားတော့ကြောင်ပြိုသွားတယ်။အဲ့တော့ကလေးတွေအားလုံးအဲ့ဒီဒီနေ့ကြောင်အောက်ထဲမှာပြိနေ။ကလေးတွေပြိနေလိုက်တဲ့ချိန်မှာဒီနေ့ကယ်တယ်ရေးတွေလာတယ်မိသက်တွေလာတယ်ဆက်တွေရန်နေရတယ်ပြီတော့ဒီတိုင်းကြည်နေရနော်။အဲ့ဒီမှာသူ့ဖေရောက်လာတယ်။ချက်ချင်းတည်နေကြတော့ရောက်လာပထမဂဲတွေဖဲတယ်။အဲ့တော့ဘေးကလာပြီးသားတယ်ခမရမလုံးနဲ့တဲ့လျှက်စစ်တွေနော်ဒီမှာပောက်ကွဲကုန်ပြီရှော့တွေဖြစ်ကုန်ပြီလုံးလိုက်မယ်ခမရတို့ဘာမှမပြောနဲ့ကူမလားမကူဘူးလား။ကိုယ်တယောက်ကလာတော့အကျိုးမရှိတော့ဘူးဗျာအခုဆိုလို့ချင်းတော့ကြာသွားပြီသနာရှိပြီတရရှိပြီနော်ကလေးလေးရှိလဲသေးမှသေးသွားမှာပဲရှင်မမဟုတ်တော့ပါဘူးခင်ဗျားတို့ဘာမှမပြောနဲ့ကျွန်တော်ကူမာလားမကူဘူးလားအဲ့မှာတပြေးပြေးကူတဲ့လူတွေရောက်ရောက်လာနော်အော်မိသက်ကလာပြောမိသက်ကလည်းခင်ဗျားကျွန်တော်ဘာမှမပြောနဲ့ခင်ဗျားကျွန်တော်ကူမာလားမကူဘူးလားစစ်တပ်ကလာပြောအကုန်လုံးလုံရင်းနဲ့သူတို့ဖယ်ရင်ဖယ်ရင်ဖယ်ရင်နောက်ဆုံးဂဲတခဲလေးဖွယ်လိုက်တော့ကလေးလေးတွေအောက်မှာရောက်30နော်တို့ကဒီနေ့တနေရာမှာမပြိုပဲနဲ့အဲ့နာမှာဒီနေ့ကွန်ကရစ်အမိုးကြီးရနေချပေါ့ကြောင့်အဲ့မှာအဲ့ဒါမပြိုပဲနဲ့အဲ့ထက်မှာကျန်းနေတယ်။ခဲဖယ်လိုက်တဲ့ချိန်မှာကလေးရောက်တော့တယ်။အဖေကဆင်းသွားတယ်။ဆင်းသွားတဲ့ချိန်မှာသူ့တကယ်ချင်းနဲ့ကလေးကတွေ့ရမှာလာတယ်။ငါအဖေလာမယ်ဆိုတော့ငါယုံတယ်ကွာ။အဖေရဲတဲ့နှစ်ရက်လောက်ရှိတော့ရေလက်ကနေပြီးတဲ့စာလဲစာဒါမှသားမကြောက်ပါဘူး။နော်။သားမကြောက်ပါဘူး။သားအဖေလာမယ်ဆိုတော့သိတယ်။နော်။ကဲကဲငါသားတက်ဆိုတော့အပါနေသားမသူတို့တင်တက်စားမှာတယ်။ကျွန်တော်တို့ကအပါရှိတယ်လေ။နော်။ကျန်တဲ့ကလေးတွေတက်ပါသေးဟုတ်ကျွန်တော်တို့ကအပါရှိတယ်ဟော။ယုံကြည်ချက်တော့ဒါကြောင့်မလို့ဒီနေ့အဲ့ဒီယုံကြည်ချက်ကကျွန်တော်တို့မှပေးတာလေဘာဖြစ်ဖြစ်ငါပေးရရှိတယ်ဆိုတော့ယုံကြည်ချက်ကြီးဆုံးပါဝါမဲဒီနေ့ will power ခွဲစိတ်ခါမှရောက်တယ်ဟေးငါပေးရရှိတယ်ကွာခါတယ်ဘာမှထည့်မစင်တော့ခွဲစိတ်ခါ၄-၅ကဝင်ခဲ့ရနော်ဟုတ်တယ်မလားအဲ့တော့ဘယ်ရောက်တယ်မော်တော်ကားတက်တယ်ငါပေးရရှိတယ်ကွာအားထောင်ကြဟေးငါပေးရရှိတယ်ကွာနော်အဲ့တော့အဲ့ဒီစိတ်ဓာတ်ယုံကြည်ချက်ဒီကဘာမှအကြီးဆုံးပါပါပဲနော်အဲ့တော့ဒီနေ့ငါကောသရသံတခင်ရှိတယ်ငါပေရရှိတယ်အဲ့ဒါအကြီးဆုံး will power ကျွန်တော်ရထားတာဖြစ်ပါတယ်နော်အဲ့ဒါကြောင့်မလို့အဲ့ဒီယကင်ကသိအရေးကြီးတယ်ယကင်အပါအေးတကယ်မဟေ့ငါထင်းတစ်လုံးနဲ့ကျဲတာကွာထင်းဆိုတာကရှင်းတော့ကဗမာဖဲကစားလို့ရှိရင်ဂျိုကာကိုထင်းလို့ပေါ့နော်ဂျိုကာဂျိုကာဆိုရင်လောရသုံးလို့ရတော့ထင်းတစ်လုံးမရလို့ရှိရင်သူကဖဲကိုချိုက်လို့ကစားလို့ရအဲ့တော့အဲ့ဒီထင်းနဲ့ကျဲနောက်တစ်ခုကအထင်းပေါ့ဗျာနော်ဟေ့ငါကိုဂေါစပတ်တခင်ကကဲဖို့ကဲမယ်ငါတို့လောက်တော့ဂေါစပတ်တခင်ကဒီနေ့အာလို့အကောင်ပြုတ်ဖို့ပြုတ်မယ်ကြည်မာစွာပေးလိုက်မယ်ဒုက္ကရာနာကိုနော်ဒုတတိကာတွေအားလုံးဂေါစပတ်တခင်ကြီးအဒီထင်အထင်နဲ့ငါတို့ကကျဲနေတာအဲ့တော့ဒီယုံကြည်ချက်ယကင်ကသိပြီးအရေးကြီးပါနော်ဒီနေ့ဂေါစပတ်တခင်ဘဘပြုပြနှစ်ပေါင်း900တော်တော့မှပန်ချက်ပြည်နယ်မှာဖြစ်ခဲ့တဲ့ဖြစ်ပျက်တစ်ခုနော်အာသာနာဆိုတဲ့အိန္ဒိယထုတ်တဲ့စာတော်မှာပါပါနော်အဲ့တော့ကောမာလေးတယောက်ကိုပဋ္ဌာန်းနေရကြိုက်တယ်ပဋ္ဌာန်းနေရကကြိုက်တာနဲ့ဒီမျိုးမှာဒီနေ့ပဋ္ဌာန်းနေရနည်းနည်းကြမ်းတော့ကြတော့မထားရတာနဲ့အဖေနဲ့အဖေကလည်းဒီနေ့သူ့ရဲ့နော်ဘာနဲ့သားနဲ့ခေါ်ပြကြမှာမြင်းနဲ့တနေရာသွားတဲ့အချိန်မှာလမ်းမှာပဋ္ဌာန်းအုပ်စုမြင်းစီပြီးလိုက်လာလိုက်လာပြီးအဲ့ဒီမောင်ကိုလည်းတပ်ပလိုက်တယ်အဖေကိုလည်းတပ်ပလိုက်တယ်တပ်ပလိုက်ပြီးကောင်မလေးကိုမြင်းမော်တင်းခေါ်သွားတဲ့အချိန်မှာကောင်မလေးကမြင်းစီရနေနောက်ကိုလှည့်လှည့်ရှိတယ်
မြင်းစီရနဲ့နောက်လဲ့လဲကြည့်လိုက်တဲ့ကျမဟေးဘာလို့ကြည်တာရောနင်းဖေလဲသေးပြီနင်းမောင်လဲသေးပြီလောကမှာအင်းအားကိုးစရာဆိုလို့ငါတယောက်ပဲရှိတယ်ငါ့ဟုတ်ပဲအားကိုးမဟုတ်ဘူးတဲ့ငါကာဒီရီယာလာဂေါ့စ်ဘတ်ခင်အဲ့ဒီတတိကလာနဲ့မှာဘာရယူကြတာဟေးငါအဖေသေးပေမဲ့ငါမောင်သေးနဲ့ဂေါ့စ်လာလိမ့်မယ်နော်ဂေါ့စ်လာတခင်လာလိမ့်မယ်ဆိုပြီးဒီနေ့ကောင်းပါလေနောက်ကိုလှည့်ကြည့်ပါအဲ့ဒီကျမဟေးနင်းဂေါ့စ်ကအသေးလို့အယိုးဖြစ်နေပြီနော်ကြာလာပြီဆိုတော့ကလေးရှိတယ်ဂေါ့စ်ဘတ်တခင်ဓာတ်နဲ့ကြွာလာအဲ့ဒီရဲ့စိတ်နဲ့ဂါဓာတ်နဲ့ကြွာလာပြီချက်ချင်းခေါ်ဟဲ့နော်သူရောက်မှာနော်ဖုံးကန်ဆိုးကတခါတည်းဓာတ်နဲ့ပိုင်လိုက်ချက်ချင်းပိုင်ပြတ်ပြတ်မှာတခါတည်းအဲ့ဒီကိုကျသွားတယ်ကောင်မလေးကိုကယ်ပြီးသေးနေတဲ့အဖေနဲ့သားကိုလည်းပြန်ရှင်နေတော့မှာနော်အဲ့တော့ဒီကောင်မလေးဒီကျွန်တော်တို့လည်းဒီနေ့ဒီကောင်မလေးနောက်လက်လက်ကြီးနေရတာကျွန်တော်တို့ခံနေရတာနော်နောက်တခင်လာလိမ့်မယ်ဒီနေ့တစ်ချိန်မဟုတ်တစ်ချိန်ကျွန်တော်တို့ကြီးမားသွားပေးလိမ့်မယ်ကူလိမ့်မယ်နော်ဒီနေ့ဟာဒီယုံကြည်ချက်ယကင်ကိုဘယ်တော့မှမလွတ်နဲ့သေသွားလဲဒီနေ့မလွတ်နဲ့နော်အဲ့တော့ဒီနေ့ဘောဇ်ဘတ်တခင်ကကျွန်တော်တို့ကိုအမြဲတမ်းကူညီတော်မူမှာဖြစ်ပါတယ်ဒီနေ့တခင်ရဲ့မူရီတပါးစီအိုရပိုင်းနဲ့ဒီနေ့အရဝကြရောင်းနဲ့စိုးသွားတယ်မှာကောရောက်ကောဆိုတာလေအဲ့ဒီမှာသူ့ကိုဒီနေ့ကဖန်ဝိုင်ဖေးကဖန်ဝိုင်ထုတ်ကွကျွန်မကဇူဝိုင်ဖေးကဖန်ထုတ်ပြီးတင်ကြိုင်နဲ့ချလိုက်သူကကောကိုဆွဲနေတာဆွဲနေလိုက်တဲ့ကျွန်မမုဂရနကေကလာပြီးမိတယ်မရဘုကအသင်ဖာသိညဘူးသူတို့ကောနော်အဲ့တော့ကျတော့မုဂရနကေကဟာဘာလို့ငါ့ကိုအလာအိုဖေးရမှာဘာတွေပြင်းနေပါလိမ့်နော်မာတိလုကဂေါ့စ်မာကေတာဘုကဂေါ့စ်အဲ့ဒီမှာဂေါ့စ်ပြောနေတယ်မှာဟာဒီကောင်မအောင်မပြေဘူးရိုက်မယ်ဆိုမိတန်တို့ကိုနော်တခါတည်းရိုက်မယ်ဒီနေ့မိတန်တို့နှစ်ခုနဲ့ရိုက်တော့မယ်ဆိုမုကင်နကေရွယ်လိုက်တဲ့ချိန်မှာသူကသတိရတာလေရာဂေါ့စ်အလ်မာဒါဆိုကယ်လိုက်နော်ဒါမောအလ်မာဒါဆိုအော်လိုက်တဲ့ချိန်မှာဂေါ့စ်ကတခင်ဒီအဲ့ဒီတင်းကြိုင်းတဲ့ကိုမြင်းပြူစီပြီးကြွတာမြင်းပြူကြီးစီပြီးကြွတာဟဲ့မုကင်နကေနောက်ဆုံးဆန်းဝဲဝဲနေတာငါမိုရိကေမထိနဲ့မိပွင့်သွားမယ်အမိုးတွေကိုမကြည့်နဲ့နော်အာလို့ဝဲဝဲနေအဲ့မှာအလို့ဟာရိုက်လိုက်ပြောလို့ဖြစ်တယ်အေးငါမိုးတွေကွာဒီနေ့ဖနာဖစ်ဂေါ့စ်ဖနာဖစ်လာဖနာဖစ်ရဆူဒီနေ့သူ့ကိုသူဖနာဖစ်ပြီးငါ့ကိုတနာအသိမသိဘူးလားအဲ့ဒါတော့ပရိသတ်ဆိုတာဘာလို့အဲ့မှာတခင်အဲ့လိုလုပ်လိုက်တဲ့ကျွန်တော်ပရိသတ်တွေကြောက်ပြီးနေရွက်ကန်ပြီးအလားတူပြန်သွားတယ်အဲ့ဒါကြောင့်မလို့ဒီလိုဒီအမြဲတမ်းဤကဲ့သို့ဂေါ့စ်ကိုတနေရမှာဖြစ်ပါတယ်နော်ငါရဲ့ဘာအီမန်တောင်ပါစေမရေကမိုးရီတွေမှာငါမိုးရီတွေအားလုံးဒီအီမန်နဲ့တကွာတောင်ပါနဲ့တကွာတည်ရပြီနော်ဟမာရီမဂျလစ်မေဂျိုကိုအီယက်ဘာရအဝေးနာမဂျလစ်မှာတစ်ခေါက်လာလို့ရှင်ဒီနေ့သူ့အတွက်လုံလောက်ပြီကာဖီဝစီလာကောင်းနိုင်တာလောကီလောကုတ္တရာမှာလုံလောက်ပြီအသင်တို့တပတ်ကိုတစ်ချိန်လားနေ့စဉ်လားနေ့စဉ်မလာနိုင်တပတ်တစ်ချိန်လားတပတ်တစ်ချိန်မလာနိုင်တလားတစ်ချိန်လားတလားတစ်ချိန်မလာနိုင်နော်တစ်နှစ်တစ်ချိန်လားတစ်နှစ်မှတစ်ချိန်မလာနိုင်လို့ရှင်တသက်ကိုတစ်ချိန်လာခဲ့ကြအေးတစ်ချိန်လာလို့ရှင်လောကီလောကုတ္တရာရောဒီနေ့အာလုံးလုံလောက်ပြီဆိုမိန်တော်မူတာကိုကျွန်တော်တို့ကဒီနေ့အသေးသေးကတော့ယင်တဲ့ကတော့ယုံကြည်တော်မူပါတယ်။ပါရီမာတာဘေဝဖာဆိုတာမတိမဲတဲ့လောကဖြစ်ပါတယ်အမြဲတမ်းပြုပြင်ပြောင်းလဲနေတယ်အမြဲတမ်းမနေရဘူးအချိန်အားလားစီအကုန်လုံးပြန်ရမယ်နော်အဲ့တော့ဟာဒီမတိမဲတဲ့လောကဘေဝဖာအမြဲတမ်းဘူသားတွေများနေတဲ့လောကကြီးမှာယုံတရားဆိုလို့ပါရှိတော့ယ
ယုံမြာဘာမှဘသူမှမယုံပါဘူးဝေဒီလည်းမယုံဘာမှလည်းမယုံအခုကဘသူမှမယုံပါဘူးအဲ့ဒီယုံမြာမှာရှိတဲ့လောကမှာရှာရှာပါပါမိတ်တော်မူတာဘောဓသတ္တကေနော်ဘောရတိလာတခါအဇူမွန်ကာဒီလွန်အင်ဒယ်ဂေတာဟဲ့ငါမိုရီတွေမကြောက်နဲ့မင်းတို့မိုရီနဲ့ရန်သူနဲ့ငါမိုရီကြားမှာငါဒီဓာတ်တစ်ဖွဲ့ရှိတယ်ဘောဓသတ္တကေကြီးရဲ့ဒီမိန်ကုန်းကိုတတိရာကောင်းစီယာမှာရပစ်တင်ပြန်တဲ့ချိန်မှာရန်ကုန်မြို့ဟာမရှာရတပါအလုံးသဘောကျဟယ်လိုမိန်ကုန်းမိတ်တော်မူတာဟိုရှင်းတော့လည်းမရှိဘူးနှောင်းလည်းမရှိခဲ့ဘောက်ကပဲမိတ်တော်မူတယ်ဖိုတိုစက်နဲ့ရိုက်ပြီးအကုန်လုံးရွက်တစ်ထောင်လိုက်ကြံလိုက်နောက်ကရာပြည့်တခင်ကြီးရဟောပြောကြည့်နော်ဟေးဟယ်လိုမိန်ကုန်းကိုထုတ်ပေါ်ပြောတာလည်းဒီတခင်ပဲရှိတယ်ကွာအခုကဲမှာဒီသမာနာမှာဟေးမိုရစ်လာတစ်ခေါက်နော်ဟေးဒုနယာကြီးလာတစ်ခေါက်ဆိုတော့မကြောက်နဲ့အဲ့တော့ရှင်းလို့ရလာတစ်ခေါက်မကြောက်နဲ့နှစ်ခေါက်လာရမလို့တစ်ခေါက်ပြီးပြန်ရုံပဲနော်ဟေးနှစ်ခေါက်လာရလို့မလို့ဟေးတစ်ခေါက်သေးလာတာကြောက်ရမလို့မိုလာမိုရစ်ဒီလာတစ်ခေါက်မကြောက်နဲ့ဟေးအဲ့တော့ဒီနေ့လာတစ်ခါတော့တောက်ပြရမလို့ဘူးအဲ့လိုမိန်ကုန်းချွေတာဒီဂေါသမတ်တခင်ပဲရှိတော်မူပါနော်အဲ့တော့ဒီတခင်ဒီသေတဲ့အချိန်သက္ကရာဖြစ်တဲ့အချိန်မှာလာမယ်သက္ကရာမေသေးရေအာကိမတာနော်မင်းတို့သက္ကရာဖြစ်လို့ရှိရင်ငါလာခဲ့မယ်အဖေမိန်တော်မူခဲ့လားဟာရမျိုးမိန်ကုန်းဘယ်မော်လ်ဝီဆက်ကိုယုံကြည်ရမှာဘယ်မုတ်တီဆက်ကိုယုံကြည်ရမှာဘယ်ဆရာကြီးယုံကြည်ရမှာဘယ်အမင်းဆက်ကိုယုံကြည်ရမှာဘယ်သူပြောရဲတော့ဘယ်ကောင်ပြောဝန်တော့ကိုကိုကိုတော်မကူဟုတ်တယ်မလားဒီနေ့ထပ်လို့မိန်ကုန်းချွေပြီးယနေ့တဲ့တိုင်အောင်နှစ်ပေါင်း865ခုအဲ့ဒီရှိနေတဲ့သခင်တွေဒီနေ့ဘောက်စားသံသခင်နော်တပါးကြီးယခင်ဒါကြောင့်မလို့ဒီနေ့ငါမတို့တွေမကြောက်နဲ့ကျုပ်တို့တော့မကြောက်ပါအောင်ဒီလိုနေလိုက်တာပဲရာပြည့်သခင်ကြီးအခုကရနာတိုက်ခဲ့တဲ့လူတွေအားလုံးအစိတ်စိတ်အမော်မော်ဖြစ်နော်ချွတ်ချုံကြစီးပွားရေးလူမှုရေးအကုန်လုံးသိခါပိုင်းဆိုင်ရာချွတ်ချုံကြကရနာပါဘတ်လို့ကောင်းလို့တီးလို့ကောင်းလို့ဆိုလို့ကောင်းလို့ဖြစ်လို့ကောင်းလို့ဒါဟဲ့ငါမတို့တွေမကြောက်နဲ့ကျုပ်တို့မကြောက်ပါအောင်ရာပြည့်သခင်ဒီလိုနေလိုက်တာပဲနော်နေလိုက်တာကရနာတက်တဲ့လူတွေအားလုံးချွတ်ချုံကြကုန်တယ်ကရနာဘာမှမဖြစ်ဘူးနော်အဲ့ဒါကြောင့်မလို့ဒီနေ့ကျွန်တော်တို့တတိကာတိဒီနေ့ရာဟိယကင်မိုရရှိတဲ့နာနော်ယုံကြည်စိတ်ချရတဲ့လမ်းဖြစ်တော်မူပါတယ်နော်အဲ့ဒါကြောင့်မလို့ကျွန်တော်တို့ဒီနေ့ထမေကာဖီတူဟီဒုံလို့ကြဟမ်းမေကျွန်တော်မျိုးတို့သခင်ကိုရရှိတဲ့အတွက်ဒီနေ့လောကီလောကုတ်တရားမှာကျွန်တော်လုံလောက်ပါတယ်အယားတို့ရှုကရအာလာကတို့ဒီနေ့သခင်ရဲ့တတိကာကိုဝင်ရတဲ့အတွက်အလာကိုမြောင်များစွာရှုကရပြုပါယက်စမုဂျန်ဒီနိုအီမန်နော်စပ္ပကြာကြီးတခင်ရအပေါ်မှာခန္ဓာကိုယ်ရောအသေးရောနှလုံးရောကြောက်ကပ်ရောအီမန်ရောအားလုံးဖေတာလုတ်ပြီးအသက်ဆက်တော့တယ်မှာတခင်ကိုချစ်ကြပါဆိုဆိုထားတာမူပါတယ်ရှာဟေပြေလာကြာသေးနဲ့နားပါတယ်တောက်ကြနေနေပိုင်းနားပြီး
စနေရက်တောက်ကြညကြမှာမိုးလင်းဖက်မှာဖြစ်ပါတယ်ကျွန်တော်ပြက်ကလေးနဲ့မှာ၁၇ရက်ညလို့ထည့်ရိုက်ထားပါတယ်ဒါပေမဲ့၁၇ရက်ညဒီကြာပြီးညဖြစ်တဲ့အတွက်ဒီနေ့ရာသီဥတော်ပူမေးရမနဲ့မိုးလင်းနဲ့နောက်နေ့ဇွန်မှာဖတ်လို့ချင်းဇွန်မှာပဲပြက်ကုန်မကောင်းပါဘူးအဲ့တော့ခေါင်းဆောင်တကင်းကြီးရဲ့ဩရတော်အစ်စ်ဒီဒီနေ့၁၇ရက်ပတ်ပြီးပြီနောက်ဖတ်တာဒီကျွန်တော်တို့ကရက်ကိုနည်းနည်း loose နည်းနည်းလေးရှင်းအောင်လုပ်လို့ရတယ်ဒါအောင်ပွဲပတ်တာဇက်တော်အစ်စ်ကြတာဒီနေ့မှာကျွန်တော်တို့ကဒီနေ့ပတ်ပြီးပြီအဲ့တော့ကြောင့်မလို့ကျွန်တော်ဒီကြာသေးနောက်နေ့ဇွန်မှာကိုအတက်ထားတဲ့အနေနဲ့တောက်ကြညကိုဖိဿာထဲမှာတောက်ကြညလို့ထည့်ရိုက်လိုက်ပါတယ်အားလုံးဖိဿာလည်းသိကြဖတ်ကြပါနော်အာဖိသာမရဘူးဘယ်ရမှာတော့မော်ဒန်ဘာဝင်တို့ကဖိတ်လိုက်တာဘာဝင်နဲ့ဂျာဝင်နဲ့ယောပီဖိတ်ယောပီပါမစ်တင်ယောပီပါမစ်ကြเนาะအဲ့တော့ဒီနေ့တမန်ငါရှာငါလို့တော့မအဲ့ဒီတို့ကမော်ဒန်ပြည့်ရကဒီဘက်ကိုကျွန်တော်တို့ကလှုပ်လာလှုပ်ရတာအဲ့တော့အဲ့ကဲမှာပါပြီးသားအရှောင်းလောက်တာလားကျွန်တော်တို့ဒီနေ့တောက်ကြညင်စနေရက်နေ့ကြမှာကျွန်တော်တို့မိုးလင်းဖက်မှာဖြစ်ပါတယ်ခင်ဗျာအားလုံးကြွားကြပါဆလာမ်ဒီဘရကာဒီရဟမတီတန်ဒုစတီရတ်ဘလာရဘ်ဘလာဘမ်မူဇာနီကာဒီရီဝဘာရမတန်မုဟမ္မဒ်ဘလာဒ်ဆိုင်လမ်ဖာတီဟာโอ้
سيدنا سيدنا مولانا وعلى جل وعلا علم وعلم ولد مولانا وصلى الله وبارك وسلم عليه. اللهم نقوم بنا انك انت السميع العليم وتب علينا انك انت التواب الرحيم. اللهم اغفر لنا من الدنيا وعذاب الاخره وارحمنا من الدنيا بالصالحين. صلاة وسلام عليك يا رسول الله. انظر حالنا يا حبيب الله قال لنا النبي في بيرغام مبركم. اذبري سيلنا اشكالنا سيلنا اشكالنا سيلنا اشكالنا. بسم الله الرحمن الرحيم يا وهاب يا وهاب يا وهاب نادي يا مال راجا يا تجد هون لغا فين ما يقولوا حمي وغامي سيان جلي بيان لغا يا الله تعالى يا الله تعالى يا الله تعالى جل جلاله. بنبوتك يا محمد صلى الله عليه وسلم يا محمد صلى الله عليه وسلم يا محمد صلى الله عليه وسلم. وبلادك يا علي رضي الله عنه يا علي رضي الله عنه يا علي رضي الله عنه ورضي وجهه يا شيخ عبد القادر الجيلاني في راجدي يا شيخ عبد القادر الجيلاني في راجدي يا شيخ عبد القادر الجيلاني في غضبي حجاج أمو حجاج يا غاز يا لحجاج إلهي بيك الحسين واكي وأمه وابن جمع الفقر والفقاد وذل الدنيا دلالي والإكرام إبراهما ديك يا رحم الرحمين. يا مرشدنا يا مولانا عبدك مريدك مظلوم واجد مرداد إليك في كل مرد الدنيا والآخرة يا ذا الجلال والإكرام إبراهما ديك يا أرحم الراحمين. وصلى الله تعالى على خير خلق مركبين وشبين وسنادنا مولانا محمد وعلى آله وصحابه وذرية ديوان بيجه وولي أجمعين لفعل سبحان ربك بذل ما يشبه سلم والحمد لله رب العالمين.